ကျွန်တော်တို့အခုအကြားမြတ်အကြောင်းကျွန်တော်လည်းပြောမယ်ကွန်မန့်တွေထဲမှာပြောတာရှိရင်လေဖတ်ပြီးတော့မှကျွန်တော်ပြန်ပြီးတော့မှဆွေးနွေးမယ်အဲ့တော့အကြားမြတ်ကိုအားလုံးလည်းတချို့တွေလည်းဖတ်ပြီးသားဖြစ်မှာပါဒီဇလန်ဇက်အိမ်တော်ကျေပြန်ပြီးတော့လူတယောက်ရဲ့ဘဝအကြောင်းအခြေခံပြီးနောက်ကနေနောက်ကွယ်နိုင်ငံရေးတွေလူမှုရေးတွေချစ်ချင်းမြတ်တာတရားတွေပြီးတော့နာကျင်မှုတွေမုန်းတီးမှုတွေတယောက်တယောက်အညှိုးတေးမှုတွေအာဏာယူသွမှုတွေဝေကြေးတွေလောဘတွေလူလောကနဲ့အရန်အောင်ဆက်နွယ်နေတဲ့ဝတ္ထုတစ်ပုဒ်လို့အားလုံးခံစားရမယ်လို့ထင်ပါတယ်အဲ့တော့အုတ်ကြားမြတ်ရဲ့ဇလန်းအဆုံးနဲ့စတယ်လို့အားလုံးလည်းသိမှာပါဇလန်းအစမှာဇလန်းအဆုံးနဲ့စတာတယ်ဇလန်းအဆုံးနဲ့စတာတယ်ကျွန်တော်အတန်တိုးတာမဖြစ်တော့ဘူးအတန်လေးချဲ့ပြီးတော့ဖြစ်နားထောင်ကြည့်ပါလားကျွန်တော်အတန်တိုးတာတော့မဖြစ်တော့ဘူးထင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တော်တော်ကြဲကြဲကိုပြောနေပထမပိုင်းကဖတ်ကောင်းတယ်ဘယ်ပိုင်းလောက်မှဖတ်လို့မကောင်းလို့ခံစားလာရတာဟုတ်တယ် death အကြောင်းကိုပဲပြောကြမယ် death ရဲ့နာမည်ရင်းက Diogenes Alexandros Xenos ကျွန်တော်အဲ့နာမည်ကိုကျွန်တော်မေ့မှာဆိုလို့အောက်မှာမှတ်ထားတယ်နာမည်ကတော်တော်ရှည်တယ်Diogenes Alexandros Xenos ကော်တီကွေးနိုင်ငံနဲ့ဥရောပနိုင်ငံကြီးတွေကြားမှာရှိတဲ့အကြောင်းအရာလေးပေါ့နော်အဲ့တော့ဇလန်းအစမှာအဆုံးနဲ့စထားတယ်ဇလန်းအဆုံးပေါ့ဗျာအစတော့အဲ့မှာလည်းရှုပ်နေအဲ့တော့ကျွန်တော်တို့ဇလန်းအစမှာreporter တယောက်သတင်းတောက်တယောက်ကအဲ့ဒီနေရာကိုရောက်လာတယ်သူလာရှာတာကလူပုဂ္ဂိုလ်တူကိုလာရှာတယ်အဲ့ဒီလူကိုသူလာရှာတယ်တင်းချိုင်ကိုသွားတယ်ပြီးတော့တင်းချိုင်ရဲ့ဒေါင်းတစ်ခုကျွန်တော်အုံနောက်ထဲမှာကျွန်တော် imagination မှာကျွန်တော်မှတ်မိသလောက်ကျွန်တော်ပြောတာပေါ့နော်ကျွန်တော်အဲ့စာအုပ်တော်လို့ကျွန်တော်ဖတ်ထားသမျှတွေမှာကျွန်တော်ဆက်ပြီးမှတ်မိသလောက်တွေကိုကျွန်တော်ပြောတာဖြစ်တဲ့အတွက်ကျွန်တော်အတိအကျတော့ကျွန်တော်ဖတ်ပြနေမှာမဟုတ်ပါဘူးအားလုံးလည်းဆွေးနွေးလို့ရပါတယ်ကျွန်တော်မားနေတယ်လို့ဒီနေ့ပြောလို့ရပါတယ်ပြန်ပြီးတော့အဲ့တော့အဲ့မှာတွေ့တယ် dash 1955ခုနှစ်ဆိုပြီးတော့မှရေးထားတယ်အုတ်ကူလေးလောဘကတ်တိုင်လေးကိုတွေ့တယ်သူအဲ့ဒါကြည့်နေတော့မှာပဲလူ3-4ယောက်လောက်ကျွန်တော်ဒီလှဲလာကားလို့မပြောတတ်ဘူး maybe ပေါ့နော်လူ3-4ယောက်လောက်ရောက်လာတယ်ရောက်လာပြီးတော့အဓိကလောက်ရတဲ့အကြောင်းရတော့အဲ့ဒီတင်းញိုင်းမှာရှိတဲ့တချို့တစ်ပတ်တွေကိုလာရောက်တူးဖော်ပြီးတော့မီးတင်ကြုံမယ်ဆိုတဲ့ရေချမ်းနဲ့ရောက်လာတာပေါ့နော်အဲ့တော့မီးတင်ကြုံမယ်ဆိုပြီးတော့ရောက်လာတဲ့အချိန်မှာအဲ့အုပ်ကူရှိကိုရောက်လာတယ်ဒီအုပ်ကူကိုတူးရမယ်ဆိုပြီးတော့မှခေါင်းဆောင်ကပြောတယ်အဲ့ဒီအချိန်မှာအဲ့သတင်းတောက်ကတားတယ်ဟာမဟုတ်ဘူး तू ကအလွန်တရာမှနာမည်ကြီးတယ်လွန်တရာမှလေးစားစရာကောင်းတဲ့ပုံကိုတူဖြစ်တယ်သူ့ဘာကြောင့်မလုပ်ပါနဲ့ပေါ့နော်ပြောဟုတ်ဘူးအဲ့မှာစကားလေးတစ်ခုကျွန်တော်မှတ်မိသလားတေးပြီးသားသူတယောက်မှာအရာလုံးမရှိတော့ပါဘူးတဲ့ဆိုပြီးအဲ့ဒီသဘောပေါ့နော်အဲ့ဒီသဘောနဲ့အဲ့ဒီတင်းညာကိုလာတူးတဲ့အဖွဲ့တွေကခေါင်းဆောင်တယောက်ကအဲ့သတင်းတောက်ကြီးကိုပြောတယ်သတင်းတောက်ကြီးကဘာမှပြန်မပြောတော့ဘူး
သူနဲ့မဆိုင်ဘူးပေါ့နော်သူကတခြားနိုင်ငံလာတဲ့တဲ့တော့ဒီပုဂ္ဂိုလ်ကိုလာပြီးတော့ဥညွန့်တဲ့သဘောလာပြီးတော့ဂုံဘယ်လိုပြောမလဲတော့လာရဥညွန့်တဲ့သဘောပဲအဲ့နဲ့အဲ့လိုပြောပြီးတော့နောက်သူပြောလို့မရတော့သူတူးခွင့်ပေးလိုက်တယ်အဲ့တော့မတူးလို့လည်းမရတော့ဘူးနောက်မှကျွန်တော်နိုင်ငံရလည်းလူရင်းရလည်းရမ်းများလာပြီဆိုတော့လူရင်းရလည်းရမ်းများလာပြီဆိုတော့တူးမရတော့ဘူးနော်မတူးလို့မဖြစ်တော့ဘူးအဲ့တော့ကျတော့တူးပြီးတော့မီးတချို့မယ်ပြီးတော့ခင်ဗျဒီကဘာမှခုချိန်မှာဘာမှရှိတော့မှလည်းမဟုတ်ဘူးပေါ့နော်အယိုးပဲကြံတော့မှအဲ့အယိုးမီးရှို့ပြီးတော့ခင်ဗျအယိုးပြလိုချင်တော့ကျွန်တော်တို့ရိုးပြကိုပေးလိုက်မယ်ဆိုပြီးတော့အဲ့လူတွေကဟုတ်ပါအဲ့နဲ့ထားပါတော့အဲ့နဲ့အဲ့အုပ်ကိုဖောက်ကြပါလေရောဖောက်ပြီးတော့အဲ့ဒီလူ3-4ယောက်ကအဲ့အုပ်ကိုလာတူးတဲ့လူ3-4ယောက်ကကြည့်ကြတာပေါ့နော်ဘာလဲဆိုတော့ဒီလူကနာမည်ကြီးလူထူးခြားတဲ့ပုံကိုဒူးလို့ပြောတော့ကြတော့သူတို့အထဲမှာတစ်ခုရှိမယ်ဆိုတဲ့အထင်နဲ့ညှိကြတာပေါ့နော်ဒီထဲမှာရှိတဲ့ပစ္စည်းတွေတယောက်တော့ဘယ်လိုတွေယူကြမလဲဘာတွေလုပ်ကြမလဲသူညှိကြပြီအဲ့ဟာအုပ်ကိုဟုတ်ပါတယ်လူ3ယောက်ပါလဲနေလာတာပါအဲ့အုပ်ကိုဖွင့်ပြီးကြည့်လိုက်တဲ့အချိန်မှာအထဲမှာဘာမှမတွေ့ဘူးဘာမှမတွေ့သူတို့စိတ်ပြတ်တာပေါ့နော်ဒါပေမဲ့သူတို့ယူလိုက်တာရွှေသွားတွေရယ်ပြီးတော့လက်စွပ်လေးတစ်ခွင်းတွေ့တယ်လက်စွပ်လေးတွေ့တော့ကြတော့အဲ့လက်စွပ်လေးကိုရွှေသွားတွေကိုတော့သူ့တပည့်တို့ပေးလိုက်တယ်လက်စွပ်လေးကိုအဲ့ခေါင်းဆောင်ကအဲ့သတင်းတော်ကြီးစီကိုလာပြီးတော့ပြတော့အဲ့လက်စွပ်လေးကိုသတင်းတော်ကြီးကကြည့်တော့ကြတော့ကျွန်တော်ဒီလက်စွပ်လေးကိုလည်းတွေ့တော့ပါနော်ဒီလက်စွပ်လေးကိုကြည့်ရတော့ကြီးညော်တွေတဲ့ပေးနေတော့ကြတော့လက်စွပ်လေးကတိတ်ပြီးတော့မှအယောင်မထုတ်ဘူးဒီလက်စွပ်လေးတော့တွေ့တယ်ဆိုသူဒီလက်စွပ်လေးကိုသတင်းတော့ကကြည့်တဲ့အချိန်မှာ1933ဆိုပြီးတော့ရေးထားတဲ့ Harvard တက္ကသိုလ်ကတတိယနှစ် final year တွေပေါ့နော် final year တွေရောက်မှပေးတဲ့လက်စွပ်ဆိုတော့အဲ့သတင်းတော့ရသိတော့ကြတော့ okay ဒီလက်စွပ်တွေကကြောက်နီလေးနဲ့လောက်ထားတဲ့လက်စွပ်လေးပေါ့နော်ဒီလက်စွပ်လေးကတမိုးတော့ရင်းရှိရမှာမဟုတ်ဘူးဒါပေမဲ့တမိုးရှိတယ်ပေါ့နော်အဲ့ခေါင်းဆောင်ကဒီလက်စွပ်လေးကအနည်းဆုံးပီဆို30လောက်တော့တန်မယ်ထင်ပါတယ်ဆိုပြီးတော့မှဈေးခေါ်လိုက်တာနော်အဲ့နဲ့သတင်းတော့ကပီဆို30ကိုပေးလိုက်တယ်အဲ့လက်စွပ်လေးကိုယူတယ်ယူပြီးသူတေချာကြည့်တယ်1933လို့အတင်းထဲမှာရေးထားတယ်အဲ့လက်စွပ်လေးကိုကြည့်ပြီးသူတစ်ခုတွေးမိသွားတယ်အဲ့လိုနဲ့အဲ့ခေါင်းထဲကအလောင်းကိုတည်သွားကြတာပေါ့နော်တည်သွားပြီးတော့မီးသကြိုးသွားတယ်တော့ခင်ဗျားလိုက်ခဲ့ဦးမလားလို့ပြောလိုက်ခဲ့မယ်ဆိုပြီးသူကစားမလိုက်တော့ဘူးရာသီဥတုကအရန်ပူနေတယ်ဒါပေမဲ့သူဘာဖြစ်ရင်နဲ့သူအရန်ပူတာနဲ့ရဲတစ်ခုမှသူဝင်နာဖို့လေးနဲ့သူလိုက်သွားတယ်လိုက်သွားရင်လည်းအဲ့လိုနဲ့ကျွန်တော်ကြော်လိုက်မယ်နော်အဲ့လိုနဲ့မကြော်ရင်အဲ့နေရာမှာတည်းဆိုဒီကျွန်တော်အချိန်ပေးတဲ့သူတွေအတွက်ပြီးတော့မှဆိုလို့အဲ့ဒါကြောင့်ကျွန်တော်ကြော်ပြီးပြောမယ်အဲ့လိုနဲ့ပဲသူကအဲ့ဒီခေါင်းဆောင်နဲ့ဟိုအယိုးပြအိုးဘိုးကပတ်စံဘလောက်ဆိုပြီးပေးတယ်ဒါပေမဲ့ဟိုအဲ့ဒီသတင်းတော်ကြီးကသူပြောတဲ့စကားမှာနောက်ဆုံးသူဟာသွားပြီလုံးဝမှားသွားပြီဆိုတဲ့စကားတစ်ခုကသူပြောတယ်ဒီလူကဒီလိုမျိုးဖြစ်တဲ့သူမဟုတ်ဘူးပေါ့နော်ကြည့်ရချက်ကဒီလိုမျိုးဖြစ်တဲ့လူမဟုတ်ဘူးဒီလိုတည်သွားမယ်ဒီလိုဆုံးသတ်မယ်လူမဟုတ်ဘူးဆိုပြီးတော့ပြောတယ်ဘယ်မှာစပြောတာလဲဆိုတော့ဒီခင်ဗျားဒီရိုးပြရိုးတဲ့ဟိုဒီ
လေခွင်းထဲမှာအများကျဲနေတယ်ဆိုရင်တော့အဲ့လေသမားကြီးကိုအများပတ်စံဘယ်လောက်လဲမသိဘူးပေးရမယ်ဆိုပြီးတော့မှကြီးလို့ရတာပေါ့နော်သူလေခွင်းထဲရောက်တော့လေခွင်းထဲရောက်လို့ရှိရင်လေသမားကြီးချက်ချင်းအဲ့လေသမားတယောက်ချက်ချင်းကောင်းထောင်ကြည့်လာတယ်ဒီမှာသူကပတ်စံပေးလိုက်ချိန်မှာလေသမားမမြင်ကြအောင်ဆိုပြန်ထိုင်လိုက်တယ်သူပထမတစ်ချိန်လောက်ကျေးပြီးသွားတယ်အချိန်လောက်ဖြစ်မယ်အဲ့ဒါပြောတော့နော်ပြောပြီးတော့ဇလန်ကိုကျွန်တော်ရွှေ့လိုက်တော့မယ်အဲ့ဒက်ရဲ့နာမည်ကDiogenes Alexandros သူကသူ့ဖေကဂရိလူမျိုးနဲ့နီဂရိုဂရိအဖေရဲ့နီဂရိုအမေရဲ့ပေါင်းပြီးတော့မှဝေးလာတယ်သူ့ဖေအဲ့တော့သူ့မိကတော့ဒီကော်တီဂွေးနိုင်ငံကပင်တာယာမြို့ကဒီပိုင်ရှင်ကြီးရဲ့သမီးပေါ့နော်အဲ့လိုနဲ့သူ့ဖေရဲ့ဇာတ်ကြောင်းလေးကိုအရင်စတယ်သူ့ဖေရဲ့ဇာတ်ကြောင်းကိုမစခင်မှာ sorry သူ့ဖေရဲ့ဇာတ်ကြောင်းကိုမစခင်မှာသူငယ်ဘဝသူခွေးလေးနဲ့စော့နေတော့မှသူ့မှာအတင်းပြေးပြီးခေါ်တယ်နှမျိုးတဝမ်းနဲ့ကြည်ခွဲစိတ်ဟုတ်ပါတယ်နှမျိုးတဝမ်းနဲ့ကြည်ခွဲစိတ်လည်းပါပါတယ်နှမျိုးတဝမ်းနဲ့ကြည်ခွဲစိတ်လည်းပါပါတယ်အဲ့ကျွန်တော်အတူအကျုံမပြောမယ်နော်ကျွန်တော်အသေးစိတ်တွေပြောနေအသေးစိတ်တွေကိုကျွန်တော် comment နဲ့ဖတ်ပြီးတော့မှကြံပြီးပြောပြမယ် comment ထဲမှာရေးတဲ့ဟာလေးပေါ့နော်ကျွန်တော်အနေနဲ့ကျွန်တော်အတူအကျုံထပ်ပြောပါဆိုတော့မဟုတ်ရင်ဇလန်ကလူရင်းမြောက်ဖြစ်လိမ့်မယ်အဲ့တော့ဓာတ်ရဲ့ငယ်ဘွားလေးမှာရင်နာစရာနဲ့စခဲ့တယ်လို့ပြောရမှာပေါ့နော်အားလုံးလည်းသိပါပါဖတ်ပြီးတဲ့သူတွေပေါ့နော်ရင်နာစရာနဲ့စခဲ့တယ်ဘယ်လိုရင်နာစရာမျိုးလဲဆိုတော့ဒီဝတ္ထုထဲမှာတော့ဘယ်လိုရင်နာစရာမျိုးလဲဆိုတော့သူ့အမေနဲ့သူ့မကချင်းချင်းမှာတော်လဲရဲဘော်တွေလို့ပြောစမဲ့သူတင်ရမယ့်အဖွဲ့အစည်းရဲ့ရဲဘော်တွေရဲ့စော်ကားခြင်းကိုခံရပြီးတပ်ဖြတ်ခြင်းကိုခံလိုက်ရတယ်အဲ့အချိန်မှာပဲသူ့ဖေနဲ့အဲ့တော်လဲခေါင်းဆောင်ဒီဝတ္ထုထဲမှာတော့ခေါင်းဆောင်ကြီးလို့အချိန်လုံးသုံးလာတာပါနော်သူ့နာမည်ကဒိုင်ယာဘလိုရိုဂျိုဆိုတဲ့ခေါင်းဆောင်ကြီးပေါ့နော်အဲဒီခေါင်းဆောင်ကြီးရဲ့တပည့်တွေရဲ့တပ်ဖြတ်ခြင်းကိုခံရတယ်အဲခေါင်းဆောင်ကြီးနဲ့သူ့ဖေကအချိန်မီရောက်လာပေမဲ့အချိန်မီပြေးလာပေမဲ့အချိန်မီရေးလိုက်ရဘူးသူ့မရောသူ့မေရောအသက်ဆုံးပါခဲ့ရတယ်အိမ်မှာရှိတဲ့လာပါလာဆိုတဲ့မျိုးသမီးလည်းဆုံးပါသွားတယ်တပ်ဖြတ်ခြင်းကိုခံလိုက်ရပါတော့မတရားညင်ပန်းနှိပ်စက်ခြင်းလို့ပြောမှာအဲ့လိုပဲကျွန်တော်ပြောပြရစီအဲ့လိုနဲ့ပဲခေါင်းဆောင်ကြီးရောက်လာတယ်အဲ့သူရဲဘော်10ယောက်ကိုသူဒေါသထွက်ဆောင်နေပဲထားတော့ပြစ်ပြီးလို့လုပ်တယ်အဲ့အချိန်မှာအဲ့အချိန်မှာဟုတ်တယ်အဲ့ဒီအချိန်မှာအကောင်းဆောင်ကြီးကတပ်ဖို့လုပ်တဲ့ပြစ်ပေးဖို့လုပ်တဲ့အချိန်မှာဓာတ်ရဲ့အဖေကိုအရင်ပြောတယ်ခင်ဗျားဘယ်လိုလုပ်ချင်လဲပေါ့နော်ဓာတ်ရဲ့အဖေကအင်မတန်မှနူးညံ့သိမ်မွေးတဲ့လူပေါ့နော်အင်မတန်မှလည်းစိတ်နှလုံးသားပြေးသွားတဲ့လူလို့ပြောလို့ရတယ်ဒါမဲ့ desk ကတော့အဲ့လူတွေကိုကြည့်ပြီးတော့မှသူ့ရဲ့မုန်တီနာကြီးတဲ့စိတ်နဲ့သူ
သူတတ်မယ်ဆိုပြီးတော့မှတက်လိုက်တယ်အဲ့ဒီနေရာတော့တော်တော်ဖတ်လို့ကောင်းပါတယ်အဲ့ဒီနေရာပါတယ်ဇလန်တစ်ပုတ်ရဲ့အစာဖြစ်နေပါပြီကျွန်တော်ခုမှနေဖတ်နေရတယ်အဲ့တော့ကျွန်တော်ခုမှမဖတ်တော့ဘူးเนาะကျွန်တော်စက်တိုင်းပဲဆက်ပြောပြလိုက်မယ်အဲ့ဒီအချိန်မှာပဲအကောင်လေးကအဲ့ဒီလူတွေအားလုံးသူကိုယ်တိုင်တက်ဖို့ဆုံးဖြတ်ပြီးတော့အဲ့ခေါင်းဆောင်ကြီးကိုသူတက်မဲ့ဆိုတဲ့အောင်သူခွင့်တောင်းတယ်ပြီးတော့သူတနက်နဲ့ချိန်ပြီးတော့တက်ဖို့လို့တဲ့အချိန်မှာခေါင်းဆောင်ကြီးကသူ့ကိုတနက်ဘယ်လိုပြရမလဲဆိုတင်ပြီးတယ်သူ့ဘဝရဲ့ပထမဆုံးသူလူသက်ခဲ့ခြင်းပေါ့နော်အသက်က6နဲ့9နှစ်လောက်ပဲရှိသေးတယ်အဲ့ဒါသူအဲ့လိုတက်ပြီးတော့သူဝမ်းနေဆိုတော့သူ့ဖေကိုတော်ပြီးသူ့ဖေကိုသူမေးတယ်သူ့လိုတက်လိုက်ပြီးတော့သူ့မိနဲ့သူ့မှာပြန်ပြီးရှင်းလာမှာလားသူ့ဖေကဘာမှပြန်မပြောနိုင်ဘူးเนาะအဲ့ဒါနဲ့ပဲခေါင်းဆောင်ကြီးနဲ့သူတို့စကားတွေပြောတယ်ပြောပြီးတော့သူ့ဖေကြောင့်ကိုထပ်ပြီးဆက်တယ်ဝတ္ထုကတော့ဒါပေမဲ့သူကတော့ကျွန်တော်ကတော့သူ့ကောင်လိုက်ကောင်လေးရဲ့အကြောင်းထပ်ပြောမယ်အဲ့ဒါနဲ့ပဲdesk ကမနက်မိုးလင်းတော့အေးရလို့မနက်မိုးလင်းတော့ desk ကခေါင်းဆောင်ရင်းနဲ့စကားပြောတယ်ခေါင်းဆောင်ရသူ့တောင်ပေါ်မှာသူ့မှာလည်းကလေးတော့သားသမီးတော့ရှိတယ်ပေါ့နော်ဒီလိုမျိုးမားတွေမေးဆုံးပါသွားတဲ့အတွက်လည်းသူစိတ်မကောင်းပါဘူးပေါ့နော်အဲ့တော့သူ့မှာလည်းသားသမီးတော့ရှိတဲ့အတွက်သူကိုချင်းစားတဲ့စိတ်ကလေးနဲ့သူပြောတယ်ပေါ့နော်လောကကြီးမှာပြောင်းလဲစီမဲ့ຢာတွေအများကြီးပါပဲဇလန်းဆမှာကောင်းတယ်လို့ထင်နေရလေလူတွေကလည်းနောက်ပိုင်းမှာအာနာရွှေရသူတွေဖြစ်နေတာအများကြီးပေါ့နော်အဲ့တော့အဲ့လိုနဲ့မင်းတောင်ပေါ်ငါနဲ့တူလိုက်ခဲ့မလားငါတို့မင်းတောင်ပေါ်မှာဦးနဲ့တူလိုက်ခဲ့မလားဆိုပြီးတော့သူ့မေးတယ်သူလိုက်ရင်မြင်းလေးတစ်ကောင်ရမှာလားဆိုတော့ဒီရကမင်းရတော့မြင်းတော့မရသေးဘူးဒါပေမဲ့မင်းကိုမြင်းလေးတစ်ကောင်တော့ပေးမယ်ဆိုတော့တကယ်ပေးမှာလားပေါ့နော်တကယ်ပေးရင်တော့ကျွန်တော်လိုက်ချင်ပါတယ်ပေါ့အဲ့လိုပြောပြီးတော့ဒါပေမဲ့ကျွန်တော်အဖေကိုတိုင်မရအောင်ပဲအဖေနဲ့စကားပြောအောင်ပဲဆိုပြီးတော့အဖေနဲ့ပြောတယ်ဒါမင်းဖေတီးပြီးတော့ပါပြီဆိုပြီးခေါင်းဆောင်ရပြောတယ်အဲ့တော့ပြောပြီးတော့သူ့ဖေနဲ့တိုင်မင်းနဲ့သူ့ဖေကပြောတာပါနော်သူ့ဖေပြောပြီးတော့သူ့ဖေကတီးထားပြီးသားဖြစ်တဲ့အတွက်သူတောင်ပေါ်ကိုတွားမယ်တောင်ပေါ်သွားဖို့ဆိုတော့ခေါင်းဆောင်ရသူ့တောင်သူတို့နေတဲ့စကန်ကိုတောင်ပေါ်မှာရှိတဲ့သူတို့နေတဲ့စကန်ကိုသွားဖို့အတွက်လူနှစ်ယောက်ကိုလိုက်ဖို့ဆေလို့တယ်အဲ့ညကိုခေါင်းဆောင်ရမိတ်ဆက်ပေးတယ်တယောက်ကခတ်ဘွားခတ်ကြီးခတ်တော့ပေါ့နော်သူ့ကိုစကားတကားလုံးဒီဝတ္ထုတော်လုံးမှာမြင်ရမှာပါ back up ဆိုတဲ့လူကြီးမြင်ရမှာပါအဲ့တော့အဲ့ဒါနဲ့ပဲသူတို့သွားတယ်ပေါ့နော်တောင်တက်တယ်အဲ့ဒီချိန်မှာတော်ရဲမဝင်ခင်လောက်မှာမာညိုလိုဆိုရက်သူကအဲ့အခုဒီခီးစင်မှာကောင်းဆောင်ပေါ့နော်မာညိုလိုဆိုရက်သူကတယောက်မှတမ်းမထွက်ဖို့အတွက်ပြောပြီးတော့ဒီကြောင်မှာရန်သူစကန်တခုရှိနေကောင်ရှိနေတယ်နဲ့အဲ့အတွက်လေးလာဖို့လိုတယ်ပေါ့နော်ကျွန်တော်ကြော်ပြီးပြောတာပါလေးလာဖို့လိုတယ်ဆိုပြီးတော့မှပြောတယ်ပြီးတော့ခေါင်းဆောင်ရဲ့သားကြီးဖြစ်တဲ့ရိုဘာလိုနဲ့မိတ်ဆက်ပေးတယ်
ဟုတ်တယ်ကာတိုကင်တိုဟုတ်ကဲ့ရိုဘာလိုနမိတ်ဆိုရိုဘာလိုကသူ့ထက်အသက်ကြီးတယ်ဒါပေမဲ့သူ့ထက်ရန်နေနဲ့ပူတယ်တတိရှိမဲ့ပုံပေါက်တယ်အဲ့နဲ့ဒီတော့တွေကိုဒီတော့မှရှိတဲ့ဒီစကားကိုသွားပြီးစုံစမ်းမှုအတွက်ဖက်ကတ်ကိုအကြိုက်ဆုံးဟုတ်တယ်ကျွန်တော်လည်းကြိုက်တယ်အဲ့လူကြီးအဲ့ character စိတ်ဝင်စားမှုကောင်းတယ်တကယ် Dash ရဲ့ supporting main supporting ပေါ့နော် main supporting role ပဲအဲ့နဲ့အဲ့တော့ထဲမှာအဲ့စကန်ကိုသွားလေးလာဖို့အတွက်မြေကြီးရသွားရင်တော့အဆင်မပြေတော့ဘူးဆိုတော့တစ်ပင်နေပေါ်နေသွားပြီးတော့မှလေးလာဖို့အတွက်ဆိုပြီးတော့ဆုံးဖြတ်ပြီးတော့ထားပါတော့အဲ့နဲ့ရိုဘာလိုနဲ့ Dash ကတစ်ပင်ပေါ်နေပြီးတော့မှအဲ့လူတွေကိုသွားပြီးတော့မှစုံစမ်းနေလေးလာတယ်ပေါ့နော်သွားလေးလာတော့ကျတော့အဲ့ရေပေါ်တွေအနည်းဆုံးဟောလောက်ရှိမယ်ထင်တယ်14ယောက်ရှိမယ်မြေဦးသမီး3ယောက်ပါတယ်ဆိုပြီးတော့မှသူရေးလာပြီးတော့ပြန်လာတယ်ပြီးတော့တမင်းစားကနေနေပြီဆိုတော့မျိုးသမီးတွေထွက်လာပြန်ရင်းနေပါချက်ပါညာနဲ့သူအဲ့မြင်ပြီးတော့မှသူစကန်စီကိုပြန်လာပြီးတော့မှသူအဲ့အကြောင်းမှညလို့ပြောပြတယ်မှညလို့ဖက်ကတ်ကိုပြောပြတယ်ဖက်ကတ်ကတော်တော်ပါနေပြီတော်တော်အတွေးခေါ်ကောင်းတဲ့လူဆိုပြီးတော့ဒီကဲမှာကားရတဲ့နေပါတာပေါ့နော်အဲ့ဒါနဲ့သူတို့နောက်တနေ့မနက်ဝီလီဝီလင်းကြမှာဒီစကန်ကိုသူတို့တိမ့်မယ်ဆိုပြီးတော့တိမ့်နေဆိုပြီးတော့မှဆုံးဖြတ်ပြီးတော့မနက်ဝီလီဝီလင်းမတိုင်ခင်ညပိုင်းလောက်မှာရိုဘာလိုနဲ့ Dash နဲ့ကအိမ်မပြောပဲနဲ့ဖြစ်နေကြတာကလေးတွေတော့ဟောပါပဲဒါပေမဲ့ကျွန်တော်တွေးကြည့်တာဒီအဲ့လိုရွယ်ကလေးနဲ့အဲ့လိုရဲရင်းနဲ့ကလေးတွေဖြစ်တာတော့အံ့ဩစရာကောင်းတာပေါ့နော်ပြီးတော့တပည့်ဝါလို့တက်ပြီးမှအဲ့လိုမျိုးခုန်ကူးသွားနိုင်ဖို့ဆိုတော့မလွယ်အဲ့ဒါနဲ့သူတို့မနေ့ဝီလီဝီလင်းDash ကအိပ်ပျော်သွားချိန်မှာလာနိုးတယ်လာနိုးတော့မနေ့ဝီလီဝီလင်းဖြစ်နေတဲ့အချိန်လောက်ပေါ့နော်လာနိုးတော့Dash ကချက်ချင်းပဲမတက်ရက်ပြီးတော့မှသူကမတက်ရက်လို့ရက်လိုက်မှတော့သိမှမထင်ဘူးထင်တယ်သူအစင်းသစ်ပဲပေါ့နော်ပြီးတော့ဘယ်လမ်းတော့မယ်ဆိုတော့သူသိတယ်ပါဖြစ်နေတယ်ဒါပေမဲ့မင်းတို့နှစ်ယောက်လုံးနေခဲ့ရမယ်မင်းတို့နှစ်ယောက်လုံးဒီမှာမြင်းနေရှိတယ်ဆိုတော့မင်းတို့နှစ်ယောက်လုံးဒီမှာနေခဲ့ငါတို့ပဲသွားပြီးတော့မှငါတို့ပဲဒီကိစ္စကိုရှင်းလိုက်မယ်ငါတို့ပြန်မလာဘူးဆိုရင်ငါတို့ကိဘယ်ချိန်လောက်နေ့လောက်မပြန်မရောက်ဘူးဆိုရင်မင်းတို့သွားတော့မင်းတို့ခီမင်းတို့ဆက်တော့ငါတို့မဆောင်နေတော့ဆိုပြီးပြောပြီးတော့ငါတို့မဆောင်နေတော့ဆိုပြောပြီးတော့သူတို့သွားတယ်တဲ့အချိန်မှာရိုဘာလိုနဲ့Dashကသူတို့လိုက်ချင်တာပေါ့နော်ကလေးတွေဖြစ်တဲ့အတွက်သူတို့လိုက်ချင်တယ်သူတို့အဲ့လိုတွေးကြုံမျိုးသူတို့ကြုံတွေ့ဘူးချင်တယ်အဲ့ဒီအတွက်နောက်ဆုံးDashကဆုံးဖြတ်တယ်မင်းနေခဲ့ငါတော့သွားမယ်ပြီးရင်ငါမင်းကိုအစားသုံးပြန်ပြောပြမယ်ဟုတ်တယ်Dashပထမဆုံးစပြီးစွမ်းပြတဲ့အခါငါမင်းကိုအစားသုံးပြန်ပြောပြမယ်ဆိုပြီးတော့မှ Dashကအဲ့ဒီဘောဗနော်တပည့်ကိုတက်ပြီးတော့မှအဲ့လူရင်းတော့လိုက်သွားတော့အဲ့လူလောက်လိုက်တယ်မှာမနေခဲ့ဘူးငါလည်းလိုက်မယ်ဆိုပြီးတော့မြင်းနေရတယ်သူကသူဂူထဲမှာကြောက်တုံးနဲ့ခြီထားတာပဲမပြေးတော့ပါဘူးပေါ့နော်ငါလည်းလိုက်မယ်ဆိုပြီးတော့မှနေရာလုံးတပည့်နဲ့အဲ့နေရာကိုထပ်ပြီးခီးစစ်ကြတာပေါ့နော်ဒါပေမဲ့သူတို့ကတပည့်ဆိုရDashနဲ့ရိုဘာလိုသွားပြီးသားဆိုတော့ကြတော့ဆိုရသွားပြီးသားဆိုတော့ကြတော့ပူရခီးတွင်ပြီးတော့မှရောက်သွားတာပေါ့နော်ရောက်ပြီးတော့သူတို့ကြည့်တဲ့အချိန်မှာဖက်ကတ်တို့မာဂျီတို့လူစုကဝိုင်းပြီးတော့မှဒီစကန်ကိုဖြည်းဖြည်းချင်းဝင်လာတော့သူတို့အပွားရင်မြင်နေရတာပေါ့နော်မြင်နေရတော့ကျတော့သူတို့တက်စိတ်လို့ရှားစရာကောင်းတဲ့ပွဲတခုကြည့်နေရတယ်လို့သူတို့ခံစားရမှာပေါ့အဲ့အချိန်မှာရဲဘော်တွေကလည်းအိမ်မောကြရလို့ကြာနေတယ်တချို့အဲ့မှာDashကမြင်လိုက်တာ12ယောက်ပဲမြင်တယ်ဆိုတော့ကျန်တဲ့လူတွေကသူတို့မိန်းမနဲ့သူတို့သွားနေကြတယ်လို့ထင်တာပေါ့နော်အဲ့မှာသူတို့ focus တို့မာနီလိုတို့ကပါနဲ့ဆိုတာနဲ့တ
သူတို့လွှဲကိုင်ရှိတဲ့အလျောက်ပေါ့နော်သူတို့ပြင်မှာရှိရဲဘော်အားလုံးမြန်မြန်ရှင်းလိုက်နိုင်တယ်တနက်တူယူလိုက်နိုင်တယ်ဒါပေမဲ့သူတို့ကြည့်လိုက်တော့ရဲဘော်တွေကအားလုံးပေါင်း12ယောက်ပဲရှိတော့ကြတော့နောက်ထပ်2ယောက်ပျောက်နေပေါ့နော်ပြီးတော့နောက်ထပ်မျိုးသမီး3ယောက်လည်းပျောက်နေတယ်ဆိုတော့သူတို့ဖပီးလောက်ပြီးဆိုပြီးတော့မှထင်တာပေါ့ဒီနေ့ချိန်မှာ Death ကကြည်နေတော့ပဲရှိသေးတယ်အောက်ကနေပြီးတော့မှအောက်မှာတေးရွက်6တန်ကြားလို့ဆိုပြီးတော့ဟိုကြည့်တဲ့အချိန်မှာအဲ့ဒီသူတို့အဲ့ဒီဖွဲ့မှာသူတို့အဲ့ဖွဲ့တဲ့စစ်တကန်ပြေးလာတယ်လို့သူတို့ထင်တယ်ပေါ့နော်အဲ့ဒီဖွဲ့တွေမှာပါတဲ့တက်ကြက်ကြီးအစင်းရှိတဲ့တနက်နေ့ချိန်ပြီးတော့မှမင်းတို့အောင်မလုံးနေမှာဖြစ်တယ်ကြဖြစ်တယ်ပေါ့နော်အဲ့လိုပြောပြီးတော့ဖြစ်နေတော့မှာရူဘာလိုကလေစိတ်လှရှားသွားတယ်ကြည်နေပါတော့သူ့ဘက်ကနေကြည်နေတော့မှာပဲသူတကန်ရတေးသေးလေးဆိုကျိုးပြီးတော့မှချောကြတော့အဲ့တက်ကြက်ရဲ့ခြေတော့အရင်နောက်ကြာတော့အဲ့တက်ကြက်ကအဲ့ရူဘာလိုကပြီးတော့မှဓာတ်နဲ့ထောက်ပြီးတော့မှမင်းတို့မလုပ်ဘူးဒီကလေးကိုမင်းတို့လုပ်ရင်ဒီကလေးကိုငါစက်မယ်ဆိုပြီးချင်းချောက်တာပေါ့နော်မင်းတို့တော့တနက်ဒီလမ်းတွေချဆိုတော့ခေါင်းဆောင်ရဲ့သားဖြစ်တဲ့အတွက်မာညူလိုဖက်ကတော်တော်အကြက်ရိုက်ပြီးတော့မှနောက်ဆုံးလက်နဲ့တွေချလိုက်တယ်ချတဲ့အချိန်မှာအဲ့လိုပြောတဲ့အချိန်မှာကောင်းလေးပါမှာဒဏ်ရာလေးတော့နေရနေပါတော့အဲ့နဲ့ဖက်ကsorry အဲ့ဒါနဲ့ desk ကဆုံးဖြတ်လိုက်တာနော်သူတခုလုပ်ဖို့လိုပြီးတော့ဆုံးဖြတ်ပြီးတော့ desk ကဓာတ်ကိုထုတ်ပြီးတော့ခုံဆင်းပြီးတော့မှတပ်ဖို့ကြိုးစားတယ်လုံးထွေးပုတ်တက်ပြီးတော့ဖက်ကကချက်ချင်းပဲဝင်လာပြီးတော့မှအလုံးလုံးထွေးပုတ်တက်ပြီးနောက်ဆုံးdesk ရဲ့လက်ချက်နဲ့အဲ့ဒီကောင်းဆောင်တည်သွားတယ်နော်ကျွန်တော်ဖြည်းဖြည်းချင်းပြောနေရပါအေးစစ်ပြောနေရအားလုံးနဲ့စကားပြောသလိုပဲတွေးပြီးတော့မှဒီမှာပဲဇလန်းချောင်းပြောပြသလိုလေးပြောပြနေအောင်နော်ဟုတ်တယ်ရိုဘာတို့ကပြောသေးတယ်တမင်ခုံစင်းလိုက်တာဆိုပြီးဖက်ကကဟောပါနော်အဲ့ထဲကဒီ desk ကိုသူဖြစ်သွားတာပေါ့နော်မှန်တော့ကျွန်တော်ထင်အဲ့ထဲက desk ကိုသူသဘောကျသွားတာပေါ့နော်အဲ့နဲ့အဲ့ desk ကိုဝင်လုံးလိုက်သေးတယ်မှတ်မိကြလားမသိဖတ်တဲ့သူတွေအဲ့ဒီဟွာကမျိုးမိမတယောက်ကမင်းကကလေးမဟုတ်ဘူးမင်းကဟာဆိုလားမိစားကောင်းလေးဆိုတာရုပ်ထုမှာကောင်းတော့ပြောပြီးတော့ဝင်လုံးလိုက်သေးတယ်ဟုတ်တယ်အဲ့နဲ့သူတို့တွေဘာညာညှိနေတော့ကျွန်တော်အဲ့ဒါကြော်လိုက်ပြီနော်ကျန်တဲ့ဟာတွေကနည်းနည်းလေးကြော်လိုက်ပြီးတော့ဘယ်ခန်းရောက်သွားလဲဆိုတော့သူတွေပြန်လာကြတယ်ပြန်လာတဲ့အချိန်မှာမြို့ဝင်လောက်မှာကျွန်တော်လည်းနည်းနည်းမေ့နေပြီမြို့ဝင်လောက်မှာမီးကုန်းဝေလာမျိုးတွေ့လို့ထင်တယ်သူတို့ဒီတောင်းကိုဆင်းတဲ့အချိန်မှာနည်းနည်းတော့သွားပြီးလေးလာဖို့လိုမယ်ဆိုပြီးတော့မှကြော်မတော့မဟုတ်ဝုထုဘောကြော်လိုက်တာပေါ့နော်ဝုထုဘောအဲ့ခန်းနေပြီးတော့နောက်ပိုင်းကိုကြော်လိုက်တာပေါ့နော်ကြော်လိုက်တယ်ကြော်လိုက်တော့သူတို့ကောင်လေးက2နှစ်လောက်ကြာသွားပြီပေါ့နော်ကောင်လေး2နှစ်လောက်ကြာသွားပြီဆိုတော့ကောင်လေးကတော်တော်ဖြစ်နေပြီပေါ့နော်တော်တော်လေးဒီတော့လည်းမှအသားကျနေထားဖြစ်နေပေါ့ desk ကလည်းအဲ့နဲ့သူတို့ထွက်လာရင်းနဲ့ဖက်ကနဲ့အားလုံးမှတ်မိတယ်တင်တယ်ဖက်ကနဲ့ desk က desk ရဲ့အိမ်အဟောင်းကိုရောက်သွားတော့အိမ်အဟောင်းကမီးလောင်ပြီးတော့မှအိမ်ဟောင်းကမီးလောင်ပြီးတော့မီးလောင်လက်ဆိုင်ဖြစ်နေရပါတော့အဲ့ဒါကိုမြင်တော့ကြတော့အဲ့ဇာလာမှတ်မိတယ်အဲ့ဒါကိုမြင်တော့အဲ့ဇာလာရေးကြည့်ပါတယ်အဲ့ဒါကိုမြင်တော့ desk ကစင်မကောင်းဖြစ်တာပေါ့နော်သူနေခဲ့တဲ့အိမ်သူစင်မကောင်းဖြစ်တာပေါ့ဖြစ်တော့ကြတော့ဖက်ကကိုပြောနေတော့မှာပဲဒီချိန်မှာတော့ဘာမှမရှိတော့အားလုံးကပြားဖြစ်နေတော့မယ်ဆိုပြီးကြည့်ရချိန်မှာမျိုးသမီးနှစ်ယောက်ကလည်းမျိုးသမီးနှစ်ယောက်ကိုတိုင်မှာကတ်ချီပြီးတော့မှတည်နေတာကိုသူမြင်အဲ့ဒီမှာအဲ့မှာပါတဲ့အစာရာဆိုတဲ့တယောက်ကသူ့ကျွန်တော်ကြော်ရတဲ့ခံမှာပါတဲ့
အားလုံးမှတ်မှာပါဆိုနောက်ထပ်တယောက်လေ brand Indian လူမျိုးကောင်းပါလိအဲဆာရာလည်းတည်သွားတာသူမြင်ရတော့ကြတော့သူစေမကောင်းဖြစ်တာပေါ့နော် test ကဒီပြီးတော့သူတို့ပြန်လာတဲ့အချိန်မှာငါတို့အချိန်မီပြန်ရမယ်ဆိုပြီးတော့မှပြန်တဲ့အချိန်မှာဖက်ကရုတ်တရက်သူပြောလိုက်တယ်မင်းနာမည်ဂျိုစီမင်းကတောင်ပေါ်လေသမားလုပ်တယ်ဘယ်သူပြောဒါပေမဲ့ကျန်တဲ့ဟာတွေဘာမှပြောနေကျန်တဲ့ဟာတွေငါကြည့်ရှင်းမယ်လို့ပြောနေတော့မှပဲစစ်တပ်ကဝိုင်းတာအောင်အဲစစ်သားတွေဝိုင်းတာအောင်ခံလိုက်ရပါတော့ဝိုင်းတာခံပြီးတော့မှသူတို့မေးခွန်းတွေမေးတယ်လေသူတို့မေးခွန်းတွေမေးတော့ဖြေတော့ဗောနော်ကျွန်တော်တို့ကတောင်ပေါ်ကလာတာပါတော့ကျွန်တော်သားပါသူ့နာမည်ဂျိုစီပါကလေးသားဘယ်နဲ့ရှိပြီလဲဆိုတော့သူက12နှစ်ရှိပြီငါတို့10နှစ်ရွယ်ကလေးတယောက်ရှာနေတာဆိုတော့ဆရာကြီးကြည့်ပါဗောနော်ဒီသူ့ကြည့်ပါသူကအဲ့လိုရက်ရှိတာဘယ်လို10နှစ်ရွယ်ကလေးဖြစ်မှာလဲဒါပေမဲ့သူကဘာလို့အသားမဲနေတာဆိုတော့သူနီဂရိုနဲ့သူနီဂရိုပြောလို့ပဲရှိတယ်မင်းမမေးဘူးတဲ့ကောင်းလေးမင်းဖြည့်ဆိုတော့ကျွန်တော်နီဂရိုနဲ့နီဂရိုမင်းနဲ့ဖြစ်တာပေါ့နော်အဲ့တော့နီဂရိုဆက်ထားလို့နီဂရိုလူမျိုးဆက်ထားလို့ဖြစ်နေအောင်ဆိုပြီးတော့ပြောတော့ဒါပေမဲ့အဲ့အရာရှိကတိတ်မတင်အောင်မတင်ကတော့သူတို့ခေါ်သွားတယ်သူတို့ခေါ်သွားတဲ့အိမ်က Des ရဲ့အဖိုးရဲ့အိမ်ကိုဖြစ်လိမ့်မယ်ထင်တယ်ခေါ်သွားတယ် Des အဖိုးကဘင်ဒါယာမှာရှိတဲ့ Rafi King Post ဆိုတဲ့ဘိုးတော်ကြီးပေါ့နော်အဲ့ဘိုးတော်ကြီးဆိုခေါ်သွားတယ်အဲ့ဘိုးတော်ကြီးနဲ့ပတ်သက်ပြီးဇလန်းကိုဆက်ရမယ်ဆိုရင်ကျွန်တော်ပြောပြစရာက Des ရဲ့အဖေနဲ့မေကခုနကျွန်တော်ပြောသလိုလူဂရိလူမျိုးနဲ့လူမဲနဲ့နေရာပေါင်းပြီးမွေးထားတဲ့လူမျိုးပေါ့နော် Des ရဲ့အဖေကလူမဲသွေးပုံများတာပေါ့နော်သူ့မေရဲ့သွေးပါတော့အသားမဲတယ်ဒါပေမဲ့သူ့ဖေမျက်လုံးနဲ့ပေါ့အဲ့တော့ Des ကလည်းလူမဲလူမျိုးပဲအသားမဲတယ်အသားခန့်ညူခတ်မဲမဲပေါ့နော်အဲ့တော့ Des ရဲ့အဖိုးစီကိုရောက်ခေါ်လာတဲ့အချိန်မှာအစ Des ကမသိဘူးပေါ့နော်သူ့အဖိုးစီကိုရောက်နေတယ်ဆိုတော့သူမသိဘူးဒါပေမဲ့သူတွေးလိုက်တဲ့အချိန်မှာအဲ့ဒီဘိုးချုပ်ပေါ့နော်ဘိုးချုပ်ပဲထားပါတော့ဘုံမှုဖြစ်မှန်ဘိုးချုပ်ဖြစ်မှန်တယ်အဲ့ဒီလူရဲ့အနောက်ကနေပါလာတဲ့အဖိုးကြီးတယောက်သူလမ်းမြင်လိုက်တယ်ဘိုးကြီးကအိမ်ဖြူညံ့နဲ့မျက်နှာမှာသွေးတွေနဲ့လုံးတရားမှတော်တော်အိုမင်းနေပေါ့နော်တော်တော်အိုမင်းနေပြီးတော့အချိန်ရောရောက်နေတော်တော်လည်းနာကျင်နေဝေဒနာကိုခံစားနေရတဲ့စိတ်တုံးလို့ပြောတော့ပြောရလဲနာကျင်တဲ့ဝေဒနာကိုခံစားနေရတဲ့ပုံစံလေးပေါ့နော်အဲ့ဒါနဲ့ तू ကြည့်တော့မှ तू ဖို့ तू မြင်ရတာ तू ထလိုက်တဲ့အချိန်မှာ तू ဟုတ်တယ်အဖိုးကြီးမှာစကန်ချနေစစ်တက်ကအဲ့မှာ तू ဖက်ကလမ်းဆွဲလိုက်တယ်ဖက်ကလမ်းဆွဲလိုက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ဘာလဲဖက်ကလမ်းဆွဲလိုက်တဲ့အချိန်မှာသူ့ဖို့သူလမ်းမြင်လိုက်အောင်နော်သူတို့တယောက်ပြီးတယောက်ကိုအဲ့လိုစစ်နေတော့မှအဲ့ဘုံကအဲ့ကောင် Des ကိုမြင်သွားတဲ့အချိန်မှာ Des ကိုခေါ်ပြီးတော့မင်းထတယ်မင်းရှေ့ထွက်လာခဲ့တယ်ပြောပြီးတော့မှဖုန်းနဲ့သူနဲ့ချာမှရှိရဲ့ဒီကောင်လေးကအဲ့ဒီခုနကDes ရဲ့အဖေရဲ့သားလားဆိုပြီးတော့မှသူ့ဘာလုပ်တာပေါ့နော်Diogenes ဟုတ်တယ်မလားDiogenesရဲ့သားလားဆိုပြီးတော့မှသူ့စစ်ဆေးတာပေါ့နော်စစ်ဆေးတော့ကြတော့အဲ့လိုပဲအဲ့ဒါကျွန်တော်ဘယ်ဘက်ကပြောပြရတဲ့ဆိုင်စာအုပ်ဖတ်လိုက်ပုံပြီးခံစားပါလိမ့်မယ်အဲ့လိုနဲ့ဖြစ်ပြီးတော့သူ့ဖိုးကလုံးမသိဘူးဆိုပြီးတော့ညင်တယ်နောက်ဆုံးသူ့ဖိုးနဲ့သူ့မီးနဲ့ကိုကြည်စံတရောက်ထဲနဲ့ဖြည့်ရှင်းလိုက်တဲ့နီးနဲ့ဖြည့်ရှင်းလိုက်တယ်ပေါ့နော်အဲ့ဒါနဲ့ဇလန်တော်ရှိတယ်ဆိုတော့ကျွန်တော်ဒီနဲ့ထပ်ပြီးနည်းနည်းကြိုပြီးပြောမယ်အားလုံးဖတ်ပြီးပြီပါအဲ့ဒါနဲ့တို့တွေရုန်းကန်ရင်ဆိုင်ရတာပေါ့ဗျာဒါမှဘာတွေရှိလဲဆိုတော့ခေါင်းဆောင်ကြီးရဲ့ကလေးတွေနဲ့သူတွေ့တယ်အဲ့မှာ
Imparo လား Imparo တင်တယ် Imparo ဆိုတဲ့ကောင်မလေးနဲ့သူတွေ့တယ်ရင်းနှီးတယ် Imparo သူ့လက်ထပ်မယ်ဆိုပြီးငယ်တော့ပြောတယ်ပြီးတော့အဲ့စကန်ဝင်သိမ်းတဲ့အချိန်မှာ Imparo နဲ့သူနဲ့ထွက်ပြေးတယ်အဲ့ survive လုပ်တဲ့အခန်းတွေကဇလန်းတော်တော်ကောင်းတယ်အဲ့တောက်လျှောက်မှာ survive တို့နှစ်ယောက်အဲ့ကလေးနှစ်ယောက်ပေါ့နော်ဖြတ်တန်းတဲ့ဟာဘယ်ကိုသွားရလဲဆိုတော့ဟောလေဘယ်ကိုသွားရလဲဆိုတော့Estanza ကိုသွားတာ Estanza ကို Imparo နဲ့Desk က Estanza ကိုထွက်ပြေးရပါတော့ဘာလို့လဲဆိုအဲ့စကန်အဲ့ခေါင်းဆောင်ကြီးနဲ့သူတို့Desk လို့နေတဲ့စကန်ကိုခုနကပုံမှုတွေဖြစ်တဲ့လူတွေကလာသိမ်းတယ်ခေါင်းဆောင်ရဲ့သားနှစ်ယောက်လုံးတည်သွားတယ်ခေါင်းဆောင်ရဲ့မျိုးသမီးတွေလည်းတည်သွားမျိုးသမီး3ယောက်ရှိတယ်မျိုးသမီး3ယောက်လုံးတည်သွားတယ်မန်ယူလိုလည်းတည်သွားတယ်အားလုံးတည်သွားတဲ့အချိန်မှာသူအဲ့ချိန်မှာသူဒေါသထွက်တော့ fuck up ပေါ့နော် fuck up လို့ဒေါသထွက်တယ် fuck up မရှိဘူး fuck up ကြောင့်ဒီလိုဖြစ်တယ်ဆိုတော့ထင်တယ်အဲ့တော့ထွက်ပြေးပြီးတော့ဂျာမဖြတ်တန်းမှုတွေကတော့တော်တော်ပင်ပန်းစင်းရဲသွားနေသူဖြတ်တန်းရတာပေါ့နော်အဲ့ချိန်မှာ dash ရဲ့စိတ်ကလေးကိုအဓိကအဲ့ခန်းက dash ရဲ့စိတ်ကလေးကိုအဓိကပြတာပေါ့နော်ဖြူစင်းတဲ့စိတ်ကလေးကိုပြတယ်ပြတော့သူ Estanza ရောက်တဲ့ချိန်မှာအဲ့ရဲဘော်တွေသူတို့တော်တော်ရုံးကန်ရင်ဆိုင်ပဲအရန်လဲအေးတယ်အရန်လဲစာနေတယ်အရန်လဲဒုက္ခရောက်ပြီးလူတွေကအားပြက်လူမတက်ဖြစ်နေတဲ့အချိန်ရောက်မှာ Estanza ကိုရောက်တာပေါ့နော်အားလုံးမှာ12ရက်လောက်ကြာတယ်လို့ပြောတယ်ဒီဖြတ်တန်းမှုမှာအဲ့ချိန်မှာရုပ်ရက်သူ့ကိုလာပြီးတော့ဖမ်းလိုက်တဲ့လူကသူလမ်းမြင်လိုက်တယ် focus ဖြစ်နေတော့သူ focus ကိုတက်ဖို့ကြိုးစားတယ်တက်ဖို့ကြိုးစားနောက်ဆုံးသူအားမရှိတဲ့အချိန်မှာသူ့ကိုနောက်ကနေအတန်တစ်ခုကြားလိုက်တယ်အဲ့ဒါ Desk ရဲ့အဖေအတန်ကိုသူကြားတဲ့အချိန်မှာသူ့အဖေကိုသူပထမဆုံးပြန်မိနေအခန်းရောက်သွားတယ်ရောက်ပြီးတော့အဲ့ Estanza မှာအမှန်တော့ဒေါ်လိုင်းကာလာပြီးဆုံးသွားပြီခေါင်းဆောင်ကြီးကလည်းနိုင်ငံခေါင်းဆောင်ကြီးဖြစ်နေပြီနိုင်ငံခေါင်းဆောင်ဖြစ်နေပြီ Desk ရဲ့အဖေကလည်းတန်တမန်ရာဘောတော့ကောင်စစ်ဝင်ရာတို့မရောက်ခင်မှာ Desk ရဲ့အဖေကဘယ်လိုရာတို့လဲကျွန်တော်သိတာမလို့အဲ့ထဲမှာသိကျွန်တော်မသိလိုက်ဘူးโอเคအဲ့မှာ Desk ကိုသူ့ဖေကပညာသင်ပေးဖို့လုပ်တယ်အဲဖုန်းတော်ကြီးအကြောင်းမှာသူပညာသင်ပေးတယ်ဖုန်းတော်ကြီးအကြောင်းမှာပညာသင်တဲ့အချိန်မှာ Desk ကစာကြိုးစားမလို့ဝင်ခံပြီးသူစာကြိုးစားတယ်ဒါပေမဲ့သူကဘာသာဗီဒတွေမှာသူပြင်သစ်တို့စပိန်တို့ဘာလို့မှကျောင်းဘာသာတွေမှာသူလိုက်နိုင်မယ်သူလက်တင်ဘာသာသူအားနေတယ်သူလုံးဝအဆင်မပြေဘူးအဲ့လိုနဲ့ပဲသူ့ရဲ့ဖြတ်တန်းမှုလေးသူကျောင်းတက်တဲ့ကာလဖြတ်တန်းတယ်အဲ့ချိန်မှာခေါင်းဆောင်ကြီးနဲ့သူနဲ့စကားပြောတဲ့အချိန်မှာခေါင်းဆောင်ကြီးကသူ့မှာသားရည်လည်းမရှိတော့တဲ့အတွက်သူ့ကိုသားကြောက်လို့တတ်မှတ်တဲ့အတွက်သူမင်းသားလိုမင်းသားတစ်ပါးဖြစ်လာပါတော့မင်းသားလေးတစ်ပါးဖြစ်လာပြီးတော့သူ့ကိုမင်းသားလိုပဲအဲ့နိုင်ငံကခေါ်ကြတယ်ဟုတ်တယ်တဲခန္ဓာရောဖြစ်ရတာကျွန်တော်အဲ့အကြောင်းဖတ်တာပိုကောင်းပါတယ်ကျွန်တော်ပြောရင်ဝုနာပြောရင်အဲ့ပိုင်းမှာလည်းဝုနာလည်းအကြာကြီးဖြစ်နေမှာဆိုလို့ကျွန်တော်မပြောတော့တာအဲ့လိုနဲ့သူတို့တွေဖြတ်တန်းတယ်ဖြတ်တန်းပြီးတော့ desk လူမျိုးပေါက်အရွယ်လောက်ဖြစ်မယ်ကျွန်တော်ထင်တော့စနစ်73လောက်ဖြစ်မယ်အချိန်လောက်မှာ desk ရဲ့အဖေဒိုင်ဟွန်ဂျန်နက်စ်လားနော် desk ရဲ့အဖေကဟိုဒိုင်ဟွန်ဂျန်နက်စ်မဟုတ်ဂျယ်မီစနော့စ် desk ရဲ့အဖေကတာဝန်ပေးရချင်ကိုခံရတယ်အဲ့ဒါကပြင်သစ်မှာကော်တီခွေးကောင်စစ်ဝင်ရုံးမှာကောင်စစ်ဝင်မှုဖြစ်နေတန်မကြီးဖြစ်နေတာဝန်ပေးခြင်းခံရတယ်ပေးခြင်းခံရတော့သူတို့အဲ့ကိုသွားရတယ်တင်မောနဲ့သွားတဲ့အချိန်မှာ desk ပြောခဲ့ desk ရဲ့အဖေပြောခဲ့တာရှိတယ်ဒါခုသားရဲ့နိုင်ငံကိုဒါပြန်လာတဲ့အချိန်မှာဒါရင်းချက်မှုတွေညာအားလုံးပြောင်းလဲပြီးတော့ညာအားလုံးပြည်စုံတဲ့အချိန်မှာဒါပြန်ရောက်လာမှာဖြစ်တယ်အဲ့အတွက်ဒါတော့တွေးထားဆိုပြောပြီးမှသူတို့သွားတယ်ပြင်သစ်ကိုရောက်တယ်ပြင်သစ်မှာရာမီရက်ဆိုတဲ့ရင်တော့ကောင်စစ်ဝင်မှုဟောင်းကပတ်စံနေလိမ့်ပြီးတော့ဒီကောင်စစ်ဝင်ရုံးကြီးမှာရှိတဲ့ပရီဘောကတွေအကုန်လုံးပါယူပြီးတော့မှပြောင်းကလင်းခါအောင်ထားခဲ့ပြီးတော့
ထွက်ပြေးသွားတယ် Dust လို့ရောက်လာတယ် Jimmy Sinos လို့ရောက်လာတယ်ရောက်လာတဲ့အချိန်မှာသူတို့မြင်ရတဲ့ဟာတော်တော်စိတ်ပြည့်စရာကောင်းတဲ့အခြေအနေဖြစ်တဲ့အတွက်သူဟိုတယ်မှာသွားတိတ်ဖို့ကြိုးစားတယ်အဲ့မှာဟိုတယ်မှာရောက်တဲ့အချိန်မှာဟိုတယ်အခန်းရမလားလို့မိတယ်သူကကောင်စစ်ဝင်ဒီကော်ဒီကွေးနိုင်ငံတန်ရုံးရဲ့ကောင်စစ်ဝင်တစ်ပါလို့ပြောပြီးရောက်လာတယ်ရောက်လာတော့အဲ့ဒီကိုဒီကွိုင်းလားဘေကွန်ဒီကွိုင်းလားမသိဘူးဟုတ်လားဘေကွန်ဒီကွိုင်းတို့ကမဖေးထားတော့ဖေးရိုက်နေကြတယ်ထင်တယ်အဲ့မှာသူတို့ကောင်စစ်ဝင်မှုတစ်ဆိုတော့ပါလဲပေါ့နော်ဒီရာမီယက်စ်ကသူ့မှာရွေးတင်တာအများကြီးပေါ့နော်အဲ့လိုပြောပြီးတော့ထားတော့ကျွန်တော်အဲ့တိုင်းလို့ကျွန်တော်အသေးစိတ်မပြောတော့ဘူးအားလုံးနားထောင်လာပြင်းလာမှာဆိုလို့အဲ့ဒါနဲ့ဇလန်တော့လို့ရအောင်ကျွန်တော်အမြန်ပြောလိုက်မယ်အဲ့ဒါနဲ့ဘေကွန်ဒီကွိုင်းကသူနေတဲ့အခန်းကိုပေးလိုက်ပါသူကတခြားလူနဲ့တွားနေမယ်ဆိုပြီးတော့မှအဲ့အချိန်ကာလတွေကိုsorry အဲ့အချိန်မှာသူ့ဟိုတယ်မှာရှိတဲ့ဝန်ထမ်းကသူ့ဟိုတယ်မှာရှိတဲ့ပိုင်ရှင်တင်တယ်အဲ့ပိုင်ရှင်သူ့ပြတယ်ပြတော့သူမှန်နေရတယ်ဟိုဘက်Jimmy Sinos နဲ့ Dust တို့လမ်းမြင်နေရတဲ့အချိန်မှာဒါကောင်စစ်ဝင်မှုဒါဘသူနဲ့မိတ်ဆက်ပေးပြီးသူမြင်လိုက်တဲ့အချိန်မှာတော်တော်ယူသားတယ်လို့သူခံစားရတယ်ပေါ့နော်ဒီကိုဒီကွာအဲ့ဒါနဲ့သူခံပေးလိုက်တယ်နောက်နေ့ကျတော့သူဖုန်းဆက်တယ်သူရုံးမှနေသူဖုန်းဆက်တယ်ဖုန်းဆက်တဲ့လူကဘသူဖုန်းဆက်ထားလဲဆိုတော့Marcel ဆိုတဲ့လူဖုန်းဆက်တယ်ဖုန်းဆက်တော့ Marcel ဆိုတဲ့လူကအဲ့ကောင်စစ်ဝင်ရုံမှာအလုပ်လုပ်တဲ့ဝန်ထမ်းမင်းအလုပ်ပြန်သွားမင်းလာတာ3လတာပြတော့ငါပေးမယ်ငါရှင်းမယ်မင်းအလုပ်ပြန်သွားဆိုပြီးဘေကွန်ဒီကွာသူ့တဲ့နဲ့ထူးဆန်းအောင်နော်အဲ့လိုလူပုဂ္ဂိုလ်ကြီးကသူ့ဖုန်းဆက်တယ်ဆိုအဲ့ဘေရွန်ဒီကွိုင်းဆိုတာကပြင်သစ်မှာရှိတဲ့ဘေရွန်ဒီကွိုင်းဆိုတာဘေရွန်ဒီကွိုင်းကပြင်သစ်မှာရှိတဲ့မျိုးညနေဖုန်းလို့ပြောလို့ရတယ်လို့ဟောပါနော်ဩဇာညောင်းတဲ့တတိပုဂ္ဂိုလ်ကြီးပေါ့ဘေရွန်ဒီကွိုင်းကဘာကိစ္စဒီလိုလုပ်နေလဲဆိုတာသူမှသိချာမသိဘူးပေါ့နော်အဲ့လိုနဲ့သူအဲ့ကောင်စစ်ဝင်ရောဒီ Jimmy Sinos ကိုသူကူညီခဲ့တယ်ကူညီပြီးတော့အဲ့လိုမဆန်နဲ့သူစကားပြောတဲ့အချိန်မှာမဆန်ကသူ့ကို Dust ဆိုတဲ့ကောင်လေးတယောက်အကြောင်းပြောပြတယ်အဲ့မှာ Dust ကဘယ်လိုကောင်လေးမျိုးဆိုတော့သူစမြင်တဲ့အချိန်မှာသူစမြင်တဲ့အချိန်မှာ Dust ကဘယ်လိုကောင်လေးဆိုတော့သူစမြင်တဲ့အချိန်မှာအကြောင်းပြောပြတယ်ပြောပြပြီးတော့အဲ့ဒီဘာပါနော်အဲ့ဒီကောင်လေးကဘယ်လိုလင်မြန်သွားဘယ်လိုတိုက်ခိုက်ရှိကြအောင်သူအဓိကရှင်းပြပါတော့အဓိကဘယ်ရမှာတော့ရှင်းပြလဲဆိုတော့ Ramirez ဆိုတဲ့လူရဲ့လိန်ညာလိန်ပြီးငွေညစ်မှုတွေကို Jimmy Sinos ကအကုန်လုံးလာတဲ့လူတွေကအလုံးကိုပတ်စံရှင်းပြတယ်ဒေါ်လာ10 သန်းလောက်ရှိမှာပေါ့နော်ပြင်သစ်ငွေ10 သန်းလောက်ရှိမှာ10 သန်းလောက်ကိုရှင်းပြလိုက်တယ်ရှင်းပြလိုက်တော့ရှင်းပေးပြီးတော့အဲ့Ramirezကပတ်စံပြန်ယူမယ်ဆိုပြီးဆုံးဖြတ်ထားတဲ့ဟာကို Dust နဲ့ Focus ကRamirezဆိုတဲ့လူစီကိုပတ်စံသွားယူတဲ့အခန်းကိုဘယ်လိုဒီကွန်းကို Master ရှင်းပြတယ်အဲ့မှာဘယ်လောက်ထိသူတိုက်ခိုက်ကောင်းလဲဆိုတာကိုရှင်းပြတယ်အတိုက်ခိုက်ကောင်းတဲ့အသေးစိတ်ကိုလည်းစာအုပ်ဖတ်ပြီးသားလူတွေသိမှာပါတော်တော်မိုက်တယ် Dust ရဲ့ character တွေကိုအဓိကပံ့ပိုးပေးတဲ့အဓိက main scene တွေလို့ပြောလို့ရတယ်အဲ့လိုနဲ့သူတို့အဲ့ကြောင့်ပြောပြချင်မှာဘယ်လိုဒီကစိတ်ဝင်စားတယ်တက်ဆိုတဲ့ကောင်လေးစိတ်ဝင်စားတဲ့အတွက်သူကဒီမှာကြောင်းနေမယ်ဆိုတော့ကြတော့သူ့ဘယ်ကြောင့်မှထားမယ်လို့စဉ်းစားတယ်အခုသူပတ်စံ Ramirez ကသူတို့တိုက်ခိုက်ကောင်းစွာနဲ့ပတ်စံပြန်ရလာတယ်အားလုံး4 သန်းလောက်ပြန်ရလာတယ်ထင်တယ်အဲ့ပတ်စံနဲ့ရပြီဆိုတော့သူ့ဈေးသက်သာတဲ့အကြောင်းထားမယ်လို့တော့အစားပတ်စံမရှိခင်တော့ Jimmy Sinos ကပြောပြီးမဲ့ Dust ကိုကျောင်းကောင်းတော့ထားလိုက်မယ်ထင်တယ်ဆိုတော့ဘေရွန်ဒီကွာသူပညာရှင်စိတ်ထောက်ပံ့မယ်ဆိုပြီးတော့မှပြင်သစ်ရဲ့နာမည်ကြီးကျောင်းတစ်ကျောင်းမှာသူထားခွင့်ပေးတယ်အဲ့နဲ့ Dust ကအဲ့ကျောင်းမှာနေရတယ်အဲ့ကျောင်းမှာနေရတဲ့ဖြတ်သန်းမှုကလည်းမိုက်တယ်အဲ့မှာအဓိကသူ့ရဲ့တငယ်ချင်းတွေဖြစ်တဲ့စာဂျီနဲ့ Robert ကိုRobert နဲ့စခင်တာပေါ့နော် Robert ကဘေရွန်ဒီကွာရဲ့သားစာဂျီဆိုတာကတော့ရုရှားလူမျိုးလူကြီးရဲ့တယောက်ရဲ့သားပေါ့နော်သူ့ဘယ်ကူလောဆယ်တော့ဒီပြင်သစ်မှာရှိတဲ့ဟိုတယ်တစ်ခုမှာလုပ်တယ်စာကြီးကလည်းအဲ့စာကြီးနဲ့ Dust စတွေ့တဲ့အခါကတော့
desert character ကိုထပ်ပြီးပံ့ပိုးရရောက်တဲ့အခန်းမျိုးနဲ့စတွေ့တာပေါ့နော်အကြောင်းမှာဘိုလ်လူတာပေါ့ဗျာကျွန်တော်တို့မြင်ပြရအောင်အကြောင်းမှာဘိုလ်လူပြီးတော့မှဒီအခန်းပေါ်ပေါ့နော်မင်းဒီကမင်းကြတဲ့လူအမင်းနိုင်တဲ့လူမင်းနိုင်ပြီဆိုရင်မင်းအခန်းပေါ်မယူလို့ရဆိုတဲ့နီလန်းမျိုးနဲ့လုပ်တယ်ဒါပေမဲ့ तू အဲ့ dash ကအဲ့နီလန်းကိုလုံးဝမနှစ်သက်ဘူးမနှစ်မျိုး तू ကတိုက်ခိုက်ကောင်းပြီးသားဖြစ်တဲ့ तू စာကြီးကိုကောင်းကောင်းလေးပဲအလဲသိမ့်လိုက်တယ်အဲ့မှာစာကြီးतू က Robert ကအဲ့ချိန်မှာ Robert နဲ့ तू နဲ့စတွေ့ရပါတော့ Robert က Barry ကိုဟိုင်းတာအုတ်ကြားမြက်ဆိုတဲ့စာအုပ်ဟုတ်တယ်သူသား Robert ဒါသူသား Robert ကအဲ့ကြောင့်မှကျောင်းရောက်မှဒီ desk ကိုတွေ့ပြီးတော့ desk ကိုသဘောကျပြီးတော့မှ desk နဲ့ Robert ကအတူတူတခန်းပေါ်တယ်ပေါ့နော်အခန်းပေါ်ဖြစ်နေတော့မှတကားကောက်လန်ကြတော့ကြည့်လိုက်တော့စာကြီးနဲ့အစားသူတို့ရံဘက်တယ်လို့မျိုးပဲစာကြီးလက်ကျိုးသွားတာဟုတ်တယ်အဲ့ဒါနဲ့စာကြီးကိုသူကအဲ့လိုပဲတောက်လျှောက်သူမမြင်သလိုပဲနေကြရင်းနဲ့ဒီတကားလာခောက်ပြီးတော့သူတို့တွေစကားပြောတဲ့အချိန်မှာခင်မင်းမှုရတာတယ်၃ယောက်သားတကယ်ချင်းဖြစ်သွားတယ်ခုနကတော့လေ့ကျင့်မျိုးလဲအဲ့ကြောင်းမှမရှိတော့ဘူးကျေးဇူးတင်ပါတယ်ပြောကြိုက်တယ်လို့ပြောတော့ကြတာအဲ့ဒါနဲ့တကယ်ချင်းဖြစ်သွားကြမှာနော်သူတကယ်ချင်းဖြစ်သွားပြီးတော့desk ကပိုလိုအားကစားနည်းကိုဝါသနာပါတယ်ပိုလိုအားကစားနည်းမှာကျွမ်းကျင်တယ်စာကြီးကလည်းပိုလိုအားကစားနည်းကိုကြိုက်တယ်အဲ့မှာပိုလိုအားကစားနည်းရဲ့စာနေလားမသိအဲ့ဒီအော်နွေးဟုတ်တယ်အော်နွေးဆိုတဲ့နီးပြကြီးကဘယ်ဟိုမှာ desk ရဲ့ပွဲကို Focus နဲ့ Jimmy Snow သူ့ဖေကလာကြည့်တဲ့အချိန်မှာစောကျူအော်နွေးလားမသိအော်နွေးကနီးပြကြီးအော်နွေးပေါ့နော်သူကဒီကောင်းစုံဝင်မူကြီးခင်ဗျာကောင်းစုံဝင်မူရဲ့တာအရန်တော်တယ်ပေါ့နော်ဒီအားကစားမှာအဲ့အတွက်သူ့ကိုဒီနေရာမှာမိတော့မြောက်ပေးဖို့တင့်တယ်ပေါ့နော်ဒါနဲ့နောက်ဆုံးတော့အမှန်တော့အဓိကအကြောင်းရတော့မြင်းသူသားဒီလိုပြန်မှုတဲ့မြင်းလို့တယ်ပေါ့နော်မြင်းလို့တော့ကြတော့အဲ့ဆိုရင်သူမြင်းဝယ်ရမှာပေါ့နော်မြင်းဝယ်ရမယ်ဆိုရင်သူမြင်းမွယ်ဘူးတဲ့သူခေါင်းဆောင်ကြီးစီကနေပြီးမှသူတို့ကော်တီကွေးနိုင်ငံကနေမြင်းကိုလှမ်းတောက်မယ်ဆိုပြီးတော့မြင်းကိုလှမ်းတောက်တယ်အဲ့မြင်းကိုdesk ကလေ့ကျင့်ပေးရတယ်ပိုလိုပြန်မှုတဲ့ desk ကနောက်ဆုံးပိုလိုနဲ့ပတ်သက်ပြီးတော့တော်တော်ကြီးကိုပြင်သစ်မှာတော်တော်ကြီးကိုအောင်မြင်တဲ့လူတစ်ယောက်ဖြစ်လာတယ်နာမည်ကြီးလာတော့ကြတော့Sanders လားမသိဘူးဟိုအင်္ဂလန်ကတက္ကသိုလ်ကသူ့ကမ်းလှမ်းတယ်ပြင်သစ်နဲ့ပွဲမှာdesk ကတော်တော်ကြီးကိုပြင်သစ်ပိုလိုနဲ့ပတ်သက်တော်တော်ကြီးကိုကျွမ်းကျင်တဲ့ပညာရှင်ပေါ့နော် professional ပေါ့ပိုလိုအားကစားနည်းမှာတော့မြင်းစီရန်အားနည်းဟုတ်တယ်မြင်းစီရန်ကျွမ်းကျင်တဲ့အတွက်ပိုလိုအားကစားနည်းကိုလည်းကျွမ်းကျင်တယ်ပြင်းပြင်းထန်ထန်တိုက်ခတ်ပြီးကစားတယ်ကစားတာကြမ်းတယ်ဆိုတော့သူ့ရဲ့ကစားပုံကကျွန်တော်လူနဲ့မတူဘူးသူကတိုက်ရိုက်ခိုက်စိတ်တက်တဲ့ကစားဖြစ်တယ်သူကထူးခြားနေပါတော့အဲ့လိုလူတယောက်ဖြစ်တယ်သူကတမဟုတ်ချင်းဆိုတာနာမည်ကြီးလာတယ်ပိုလိုအားကစားနည်းမှာဖြေးနေပို့ပြီးတော့မှလူသိများလာတယ်လူသိများရင်းနဲ့အဲ့မှာSanders ဆိုတဲ့တက္ကသိုလ်တင်တယ်တက္ကသိုလ်ကသူ့ကိုကန်လိုက်ပြီးသူအင်္ဂလန်ကိုပြောင်းရမယ်အင်္ဂလန်ကိုပြောင်းဖို့တဲ့အခြေအနေဖြစ်လာတော့ဘာဖြစ်လို့လဲဆိုတော့သူ့ဖေကလည်းအင်္ဂလန်နဲ့ပတ်သက်ပြီးတော့မှဖြစ်ဖို့အတွက်နိုင်ငံရေးရရင်းနှီးမှုတွေလူချင်းတဲ့အတွက်ဟုတ်တယ်သူတို့နိုင်ငံအမြင်နဲ့ကော်တီကွေးနိုင်ငံအမြင်နဲ့လေးချင်းတယ်သူတို့နဲ့ကော်တီကွေးနိုင်ငံအမြင်တေးသေးလေးတေးတော့ကြတော့ပိုလိုနဲ့ပတ်သက်ပြီးအဆင်မပြေတော့ဘူးထင်တယ်ဒါပေမဲ့တော်တော်နောက်ဆုံးကော်တီကွေးနိုင်ငံအမြင်ပိုလိုနဲ့ပတ်သက်လို့ဖြစ်လာတဲ့ generation လို့တော့ပြောရတော့နာမည်ကြီးလာပါတော့ကော်တီကွေးကအဓိကဥရောပနိုင်ငံတွေကိုအဓိကတင်မောလမ်းကြောင်းနဲ့ကုန်သွယ်မှုပြုကြတယ်အဓိကအများဆုံးပြုတာအမေသားကိုဥရောပနိုင်ငံတွေကကော်တီကွေးနိုင်ငံကအမေသားကိုပဲအဓိကအားထားပြီးစားကြတယ်ဘာလို့လဲဆိုတော့ကော်တီကွေးနိုင်ငံအမေသားကျန်တဲ့လူနဲ့မတူအောင်ကောင်းတယ်ပေါ့နော်ဟုတ်တယ်ဒီကစားမတယောက်တည်ခဲ့ကျွန်တော်ကြော်ပြောတာပါသေးသေးပြောရင်ကြာကြီးဖြစ်မှာမဆိုလို့အခုအချိန်မှာကျွန်တော်ဇလန်းလေလောက်တည်းရအောင်ပြောချင်လို့နောက်တဲ့အလေကိုနောက်နေ့ထပ်ပြီးပြောပြချင်လို့ပါအဲ့ဒါနဲ့
အဲ့လိုနဲ့သူဖြတ်တန်းတယ်ဟုတ်တယ် Des ရဲ့စိတ်ဓာတ်ကိုသိရတယ်အဲ့ဒီမှာကျွန်တော်အဲ့ Des ရဲ့ character ကိုကျွန်တော်သဘောကျတယ်ဟုတ်တယ်ထောက်တော်လောက်အောင်ရဲ့အုပ်ကြားမြတ်ဆိုတဲ့စာအုပ်ပါစာအုပ်ဖုန်းကိုပြမယ်ရဲအဲ့နဲ့တောင်ပေါ်မြင်နေတဲ့ခြေကုပ်မြဲတယ်ကော်ဖီနဲ့ငါပြောပဲစိုက်တာဟုတ်တယ်အားလုံးဖတ်ထားတာပဲတော်တော်သူဟာဗတ်တက္ကသိုလ်ကိုဘယ်လိုရောက်သွားလဲဆိုတော့သိလားဟာဗတ်တက္ကသိုလ်ရောက်သွားတဲ့အကြောင်းရင်းကဟုတ်တယ်မိမနဲ့ပတ်သက်ရင်တော့ तू ကဒါမဲ့ကျွန်တော်မြန်မာနိုင်ငံနဲ့မကိုက်တာပေါ့နော်သူတို့နိုင်ငံမှာတော့အဲ့ဒါအဲ့ခက်ကာလအဲ့အချိန်မှာတော့အဲ့လိုပဲလားမပြောတတ်ပါဘူးဗျာကျွန်တော်တော့နားမလည်ဘူးအဲ့ဘိုင်းတော့ဒါမဲ့သူ့ရဲ့ဒီနိုင်ငံရေးပေါ်ထားတဲ့စိတ်ပြီးတော့ယောက်ျားတစ်ယောက်အနေနဲ့ဘဝပေါ်မှာထားတဲ့စိတ်တက်ကိုကြိုက်တယ်အဲ့နဲ့ထားပါတော့အဲ့လိုဖြတ်တန်းနေရင်လည်း Harvard တက္ကသိုလ်သူရောက်သွားတယ်နော်အားလုံး IT သိမှာပါ Harvard တက္ကသိုလ်ရောက်တယ် Harvard တက္ကသိုလ်မှာရောက်တော့သူဒုတိယနှစ်လောက်ပဲတက်လိုက်ရတယ်ဒုတိယနှစ်လောက်ပဲတက်လိုက်ပေမဲ့သူအမေရိကမှာသူကနာမည်ကြီးတဲ့လူတစ်ယောက်ဖြစ်လာတယ်ဘယ်လိုနာမည်ကြီးလဲဆိုတော့သိကြတာအားလုံးဘယ်လိုနာမည်ကြီးလာလဲဆိုတာဟုတ်တယ်ခေါင်းဆောင်ကြီးလက်တာဟုတ်တယ်ခေါင်းဆောင်ကြီးကြောင့်ပြောင်းလိုက်ရတာအစကသူကHarvard တက္ကသိုလ်ကိုသွားဖို့ရည်ရွယ်ချက်မရှိသေးဘူးအဲ့ဒီမှာသူ့ကိုသူ့တငယ်ချင်းတွေကခုနလက်စွပ်လေးအကြောင်းပါလာပြီပေါ့နော်အဲ့မှာသူ့ရဲ့တငယ်ချင်းတွေကအဲ့လက်စွပ်လေးကိုသူ့ကိုခေါင်းဆောင်ကြီးကပြန်ခေါ်ရတယ်ဟုတ်တယ်ပြန်ခေါ်ရကြတော့ဟုတ်တယ်မိန်းကလေးကိုကြိုက်တာတော့မတက်နိုင်ဘူးအဲ့ကြမှာသူတို့နိုင်ငံနဲ့ပတ်သက်ပြီးတင်းမောကုံသွင်းမှုတွေတင်းမောကုသရောင်းဝယ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအဲ့ကြားထဲမှာနိုင်ငံရေးနဲ့ပတ်သက်တာထည့်ထားတယ်အဲ့ဒါကြီးကကျွန်တော်ဖတ်ရင်နိုင်ငံတည်တည်လေးတွေရဲ့နိုင်ငံရေးကြားမှာရှိတဲ့နိုင်ငံတည်တည်လေးရဲ့ခန်းစားချက်ပေါ့နော်အဲ့ဒါမြင်ရမှာပါဒါပေမဲ့သူတို့နိုင်ငံနဲ့ပတ်သက်ရင်တော်တော်စေကားထက်တန်တဲ့သူတွေထဲမှာပါတယ်ကျွန်တော်ဖတ်ဖို့ရတဲ့ထဲမှာဒီကော်တီကွေးနိုင်ငံမှာကျွန်တော် Exodus ဆိုတဲ့စာအုပ်ကိုဖတ်ဖို့တယ် Exodus ဆိုတဲ့စာအုပ်က Israel နဲ့ပတ်သက်တဲ့စာအုပ်ပေါ့နော်အဲ့စာအုပ်လည်းတော်တော်ကောင်းပါတယ်အဲ့လိုနဲ့သူနှစ်လောက်နေတယ်အမေရိကမှာတော့နာမည်ကြီးတဲ့ပုဂ္ဂိုလ်တယောက်ဖြစ်လာတယ်နာမည်ကြီးလာတယ်ပေါ့နော်အဲ့ဒါနဲ့လာလေးခါပြင်ပါဦးကျွန်တော်အလားပြင်နေတဲ့လူမဟုတ်ဘူးဗျအဲ့ဒါနဲ့အဲ့ဒါသူပြန်လာတယ်ပေါ့နော်sorry သူအဲ့နှစ်သူ Harvard တက္ကသိုလ်ရောက်တာနှစ်ပဲရှိသေးတယ်ကျွန်တော်ရှေ့ထဲမှာကန်တာစောက်သက်မြတ်မှာ Harvard တက္ကသိုလ်ရောက်တာနှစ်ပဲရှိသေးတယ်သူပြန်လာသူ့နိုင်ငံသူပြန်လာတော့မယ်ဆိုတဲ့အချိန်မှာသူတငယ်ချင်း Robert တို့ကသူ့လက်စွပ်လေးတစ်ခွန်းလက်ဆောင်ပေးတယ်အဲ့လက်စွပ်လေးက Harvard တက္ကသိုလ်မှာ1933ခုနှစ်အဲ့ချိန် Harvard တက္ကသိုလ်မှာfinal year ရောက်မှပေးတဲ့လက်စွပ်ဖြစ်တဲ့အတွက်ဒါပေမဲ့သူ့လက်စွပ်လေးသူအမြတ်တနိုးနဲ့သူဝတ်ထားတယ်ဝတ်ထားပြီးတော့သူပြန်လာတဲ့အချိန်မှာသူတွေးမိတာက
သူ့ဖေနဲ့ပတ်သက်ပြီးတော့သူတွေးမိတာနော်သူ့ဖေနဲ့ပတ်သက်ပြီးသူတွေးမိတာကဘာလဲဆိုတော့သူ့ဖေနဲ့ပတ်သက်ပြီးသူတွေးမိတာကသူ့ဖေသူ့ကိုစပြီးတော့ sorry သူကလေးဘွားကပြင်းနေကိုသွားတဲ့အချိန်မှာရောက်လာတဲ့အတိုင်းပဲစပြီးတော့အဲ့အချိန်ထိတောက်လျှောက်က focus ကသူ့ဘေးနားမှာတစ်ချိန်လုံးရှိနေခဲ့တာ focus ကသူ့ရဲ့တကယ်အဖို့သူ့ရဲ့အားကိုးအဆုံးပုံကိုတယောက်ပဲအဲ့တော့သူပြန်လာတဲ့အချိန်မှာသူတင်မောင်းကြီးနဲ့ပြန်လာအောင်နော်ပြန်လာတဲ့အချိန်မှာဂျားထဲမှာဘာရှိလဲဆိုတော့စာကြီးရဲ့အကြောင်းတို့စာကြီးကကျန်တဲ့နိုင်ငံတွေရောက်သွားတယ်အဲ့သူနဲ့ပတ်သက်တဲ့ကောင်မလေးနဲ့စာကြီးနဲ့အိမ်အောင်ကြတဲ့ဟာသူလေပေါ်မှာဖတ်ခဲ့လိုက်ရတယ်အဲ့လိုတွေပေါ့နော်ရှိကြသူပြန်ရောက်တဲ့အချိန်မှာသူဖေပြောခဲ့တဲ့ဟာသူရင်းချက်ရမယ်တည်ငြိမ်ဆိုတဲ့ຢာရဲ့အပြင်သူကနာကြီးမှုတွေဝမ်းနည်းမှုတွေပါပြီးသူနိုင်ငံသူပြန်ရောက်လာတယ်သူနိုင်ငံသူပြန်ရောက်လာတဲ့အချိန်မှာသူကတစ်နှစ်လောက်ပြည့်ပယ်ခြင်းကိုခံလိုက်ရတယ်ပေါ့နော်တစ်နှစ်လောက်ပြည့်ပယ်ခြင်းကိုခံလိုက်ရတယ်တစ်နှစ်လောက်မနေခင်မှာသူ့ကိုအင်ပါရောလာတွေ့တယ်အင်ပါရောကတော်တော်ပြောင်းလဲနေပေါ့နော်အင်ပါရောရဲ့အပြိုကြီးတယောက်ဖြစ်နေပြီအင်ပါရောနဲ့တွေ့ပြီးသူအင်ပါရောနဲ့စကားတွေပြောပြတယ်အင်ပါရောကသူ့ဖေနဲ့ခေါင်းဆောင်ယူသူ့ပပနဲ့အင်ပါရောသူ့ခေါင်းဆောင်ယူပပလို့ခေါ်တာပေါ့နော်သူ့ပပနဲ့တွေ့တင်တယ်လို့desk ကိုပြောတယ် desk ကခေါင်းဆောင်ကြီးကသူ့ကိုဘာမှတောင်းမပေးတဲ့ focus ဆိုတော့သူဟောနေအောင်တော့ခံစားရတာပေါ့နော်တော်ပညာသင်ခဲ့ပြီသူကအခုချိန်မှာသူ့နိုင်ငံတော့အပိုလူတယောက်လုံးသူခံစားနေတဲ့ခံစားချက်တွေအဲ့ချိန်မှာဖြစ်နေတာပေါ့အတန်သိမ့်မကြောက်ဘူးတဲ့ဟုတ်တယ်အဲ့ဒါကအုတ်ကြားမြက်လို့ခေါ်ပါတယ်ဗျအဲ့စာအုပ်နာမည်ကစာအုပ်ကတော်တော်ဇက်အိမ်တော်တော်ကြီးပါတယ်သူ့ဖေကအဲ့ချိန်မှာသူ့ဖေတည်သွားပြီဟုတ်တယ်သူ့ဖေမဟုတ် Harvard ကိုတက္ကသိုလ်မသွားခင်မှာသူ့ဖေဆုံးတယ်သူ့ဖေဆုံးမှသူ Harvard တက္ကသိုလ်ကိုသွားတာအင်ဘာရောခေါင်းဆောင်ရေးတမီဟုတ်ပါတယ်အဲ့ဒါနဲ့သူတင်းတော့သူအဲ့တောင်ပေါ်အိမ်လေးမှာနေတော့မှာပဲသူ့ခေါင်းဆောင်ရေးဆက်သွယ်တယ်အဲ့တော့ဆက်သွယ်မှသူသွားတွေ့တယ်ခေါင်းဆောင်ရေးသူ့တာဝန်တစ်ခုပေးတယ်အဲ့ဇက်အလဲပိုင်းကိုရောက်နေပြီခေါင်းဆောင်ရင်သူ့တာဝန်တစ်ခုပေးတယ်အဲ့တာဝန်ကအဲ့အချိန်မှာသူတို့နိုင်ငံမှာတပုံတွေရှိတယ်ပေါ့နော်ခေါင်းဆောင်ကြီးကအာဏာတော်တော်ကြီးလာတဲ့အချိန်မှာသူတို့နိုင်ငံမှာတပုံတွေရှိတယ်အဲ့တပုံထဲမှာအရေးကြီးဆုံးတပုံတယောက်တပုံတူရှိတယ်အဲ့တပုံကြီးအယ်ကွန်ဒိုဆိုတဲ့တပုံခေါင်းဆောင်ကြီးပေါ့နော်အဲ့တပုံအယ်ကွန်ဒိုရဲ့တပ်ဖွဲ့တက်ကိုသာသူတို့ချေမုံကိုခက်ခဲနေတာပေါ့နော်အဲ့အတွက်desk ကိုခေါင်းဆောင်ကြီးစတေခိုင်းတာကကြတော့ဗာလဲဆိုတော့ desk ကိုအယ်ကွန်ဒိုနဲ့သူတို့ညာအပြစ်ခတ်ရဲစဲရေးကိုညှိနှိုင်းဖို့အတွက် desk ကိုတန်တမာဖြစ်နေဆေးလို့တယ် desk ကသွားတွေ့တယ်တွေ့တော့ကြတော့အယ်ကွန်ဒိုနဲ့တွေ့တဲ့အချိန်မှာအယ်ကွန်ဒိုနဲ့ desk စကားပြောတယ်အယ်ကွန်ဒိုကသူ့ဘောမှာသူဘာနာမလဲသူလိုချင်တာမဟုတ်ဘူးသူဖြစ်ချင်တာတခုပဲသူ့ရဲ့ဒီသားလေးဂျိုစီပေါ့နော်အဲ့ဂျိုစီဆိုတဲ့ကလေးရတယ်နောက်ပိုင်းမှာဇလန်းမှာထပ်ပြီးတော့မှပါလာမဲ့ပုဂ္ဂိုလ်တူပဲဂျိုစီကလက်တစ်ဖက်နဲ့ပေါ့နော်ဘယ်ဘက်လက်တစ်ဖက်နဲ့တသနာရှာမဲ့လူပေါ့နော်အဲ့ဒါရကျွန်တော်နောက်နေ့ကျထပ်ပြောပြအဲ့တော့ကိုတိုနဲ့သူနဲ့စကားပြောတယ်သူ့အတွက်ရေးကြီးဆုံးသူ့သားလေးပေါ့နော်သူ့သားလေးကိုသူပညာတတ်ဖြစ်စေခြင်းနဲ့အကွန်တိုကသူလေးစားအားကြတဲ့လူကဂျမ်မီစနော့စ်မင်းရဲ့အဖေပေါ့နော်ဒက်စစ်အဖေကိုသူကအရန်လေးစားတယ်အရန်အားကြတယ်ဒက်စစ်အဖေကိုယုံကြည်တယ်ပေါ့နော်သူကဒါပေမဲ့မင်းကဂျမ်မီစနော့စ်ရဲ့သားဖြစ်တဲ့အတွက်မင်းအဖေလိုမျိုးပဲအဲ့ဒါနဲ့မင်းကိုယုံကြည်မို့လို့မင်းဂရီပေးပေါ့နော်ဂရီပေး तू က desk ကလည်းပဲဂရီပေးပါတယ် तू ဂရီပေးတယ်ပေါ့နော်ပြစ်ခတ်တာရက်ဆဲပြီး तू ဂရီပေးတယ်ဂျိုစီကိုလည်း तू
သူကျွေးမွေးစောင့်ရှောက်မယ်သူကြောင်းထားပေးမယ်ဆိုပြီးသူဂရီးပေးတယ်ပြီးတော့သူကွန်တိုကစိတ်ချလက်ချနဲ့โอเคအဲ့ဆိုရင်ဘယ်အချိန်မှာငါတို့တွေ့ကြမယ်ဆိုတဲ့အချိန်မှာအဲ့တတဲ့နဲ့တူခေါင်းဆောင်ကြီးသူပြန်သွားတယ်ခေါင်းဆောင်ကြီးနဲ့စကားလေးပြောတယ်ပြောတဲ့အချိန်မှာခေါင်းဆောင်ကြီးကအလင်းစလိုပဲအင်ပါရိုနဲ့သူနဲ့လက်ထပ်ပေးဖို့ကြိုးစားတယ်အဲ့တော့သူ့စိတ်ထဲမှာတမျိုးခံစားလာရတယ်တခုခုတော့လွဲနေပေါ့နော်အဲ့လွဲနေပြီဆိုတော့ဘာလဲဆိုတော့မှတော့အင်ပါရိုကသူ့ရဲ့ကိုယ်ရံတော်တယောက်နဲ့ညီစွန်းပြီးတော့ဟုတ်တယ်အဲ့အကြောင်းကိုကျွန်တော်ခုပဲပြောဖို့ရှိသေးတယ်ကွန်မန့်တစ်ခုမှပြောလိုက်တယ်အဲ့အစိုးဆုံးကအဲ့အချိန်မှာခေါင်းဆောင်ကြီးတောက်လျှောက်ဖြစ်လာခေါင်းဆောင်ကြီးဆိုတော့သူမုန်းတဲ့ Gastaris ဆိုတဲ့ဘုံမှုကခေါင်းဆောင်ကြီးလူယုံတော့ဖြစ်နေတာအစိုးဆုံးအဲ့ Gastaris ကိုသူကိုယ်တိုင်ပဲဓာတ်နဲ့ထိုးပြီးတော့ desk ကတက်လိုက်တယ်လေတက်လိုက်တဲ့အချိန်မှာအဲ့ဒီအကြောင်းမဖြစ်ခင်မှာအဲ့အကြောင်းမဖြစ်ခင်မှာအဲ့ကြောင့်ဘယ်ချိန်မှာစဖြစ်လာလဲဆိုတော့ desk နဲ့ Imparo ခုနအလင်းစရိုလက်ထပ်ပေးဖို့ကြိုးစားပြီးတော့မှသူတို့ဆေးဆက်ပွဲလုပ်တယ်ဆေးဆက်ပွဲမြန်လုပ်ပြီးတော့ desk နဲ့ Imparo ကအိမ်ရောက်တဲ့အချိန်မှာ Focus ပျောက်နေတဲ့အတွက် Focus ကရိုးရိုးဆန်ဆန်နဲ့မြင်းအတန်ကြတော့ကြည်လာ Focus ဖြစ်မယ်ဆိုပြီးကြည့်တဲ့အချိန်မှာဟောနော်အဲ့ချိန်မှာ Josie လည်းရှိနေပြီအိမ်မှာဒါကျွန်တော်ကြော်ပြောလိုက်တာခုန comment ရှိတယ်လို့ကြော်ပြောလိုက်တယ် Josie လည်းအပေါ်မှာရှိနေတယ်သူဒီကAlcondo က Josie ကိုအပ်လိုက်တာပေါ့နော် Josie ကိုအပ်လာတော့ Josie ကိုမင်းကြီးလေးတယောက်လိုစောင့်ရှောက်ပါဆို desk ကိုအပ်တယ်မင်းကိုအပ်လိုက်ပြီ Josie ကိုAlcondo ကပေါက်ကန်ပြီးတခြားပြောတယ်ဒီတောင်ပေါ်ဒေသအားလုံးရဲ့လွတ်လပ်မှုတွေငြိမ်းချမ်းခြင်းတွေကိုမင်းယူဆောင်ပေးရမယ်ဆိုပြီးပြောပြီးတော့မင်းစူးစမ်းရမယ်ဆိုပြောပြီးတော့ Josie ကို desk လက်တယ်အပ်လိုက်တယ်အဲ့မှာdesk ကို Josie ရဲ့ desk ကိုအကိုကြီးလိုပဲခေါ်ရောမှာအဲ့ Josie ပေါ်တက်မှာသွားနေတော့မှမြင်းခွာတန်ကြားလို့ကြည့်တဲ့အချိန်မှာ Focus ကိုတွေ့ရတယ် Focus ကိုတွေ့ Focus ရဲ့ဘေးနားမှာမြင်းပေါ်မှာလဲလောင်းနေတဲ့လူတယောက်တွေတော့သူတရားကြီးရဲ့အချိန်မှာအဲ့လူကအကွန်လိုဖြစ်နေတယ်အကွာဒဏ်ရာတွေပထမနဲ့အဲ့ Focus ကအလင်းမြန်ပဲနောက်မှစစ်တပ်တွေလိုက်လာနေပြီဆိုတော့ desk ကဘယ်လိုဖြစ်လို့လဲဆိုပြီးတော့မှငါပြောရမလားဒီမှာစစ်တပ်တွေလောက်များနေတာအကြောင်းရှိတယ်ဆိုပြီးတော့မှသူတို့ဒီဟောပေါ့နော်ပြစ်ခတ်ရဆဲရေးဟောပေါ့နော်ပြစ်ခတ်ရဆဲရေးသဘောတူတဲ့ပွဲညပိုင်းမှာဒီပြဿနာဖြစ်လာတာပြစ်ခတ်ရဆဲရေးပွဲလာဖို့အတွက်ခေါင်းဆောင်ကြီးကစစ်တပ်တွေအများကြီးကိုဒီအဲ့တောင်ပေါ်ဒေသကိုခေါ်လာပြီးတော့မှအဲ့ပွဲယူလုပ်ပြီးတော့လာတာFocus အဲ့တဲ့ပြောတယ် desk ကိုစစ်တပ်တွေဒီလောက်အများကြီးခေါ်လာတာတိတ်တော့သဘောမကျဘူးတခုပဲ desk ကိုပြောတယ်ဒါပေမဲ့ desk ကမဟုတ်ဒါပြဿနာမရှိပါဘူးเนาะဒီလိုခေါင်းဆောင်ကြီးလာမှာတော့ဒီလောက်တော့ပါလာမှာမဟုတ်ဆိုပြီးပြောပြီးမဟုတ်ဒါအကြောင်းကတခုရှိတယ်ဆိုပြောပေမဲ့ဒီအကြောင်းကဖြစ်ကြုံတွေ့လာအဲ့မှာ desk ကဘာကြောင့်ဒီလိုလုပ်ရလဲဆိုပြီးမှမေးတဲ့အချိန်မှာ Alcondo ကပြောပြတာပေါ့နော်ငါထင်တယ်ပေါ့နော်ငါအဲ့ Gastaris ဆိုတဲ့လူငါတော့ယုံကြည်ရှိတာမဟုတ် Gastaris ကမရှိတော့ဘူးကျွန်တော်တို့သင်းမောမှာတွေ့ကြတယ်အဲ့လူကိုတက်ဖို့အတွက်ခေါင်းဆောင်မျိုးကျွန်တော်ကိုယ်တိုင်ပေးလိုက်တာဆိုမဟုတ်ဘူးအခုငါ့ကိုပြစ်လိုက်တဲ့လူငါ့ကိုတက်လိုက်တဲ့လူက Gastaris ငါ့ကိုတက်ဖို့ကြိုးစားတယ် Gastaris ကခေါင်းဆောင်ကြီးရဲ့လက်ရုံးဖြစ်နေဘုံမူချုပ်အနေနဲ့ဘုံမူအနေနဲ့အခုဒီစစ်စင်မှာပါလာတဲ့ဆိုမှ तू ကအံ့ဩသွားတာအံ့ဩတဲ့အချိန်မှာဘာဖြစ်လဲဆိုတော့Imparo ကလည်းဘေးနားမှာရှိတယ် Imparo ကလည်းဟောပါနော်ဒီဘာကြောင့်ဘယ်လိုဖြစ်လို့Imparo ကရှိနေတဲ့အချိန်မှာ Josie ကပြေးလာပြီးတော့မှသူ့ဖေအခုလိုဒဏ်ရတာမြင်တော့ကြတော့ Josie ကပြေးလာပြီးတော့မှ desk ကိုတက်ဖို့ကြိုးစားတယ်ဘာလို့ဆိုတော့ desk ကလည်းအလိုတူလိုပါဖြစ်တဲ့အတွက်သူတို့ဒီလိုလိန်ညာပြီးလုပ်တယ်ဆိုပြီးမှ desk ကိုစိတ်နာတဲ့စိတ်နဲ့ Josie ကပြေးဝင်ပြီးတော့မှသူ့ဖေလုပ်တယ်ဆိုပြီးတက်တယ်တက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့တက်တဲ့အချိန်မှာ desk က Imparo ထိမှာဆိုတော့ Imparo တွန်းလိုက်တဲ့အချိန်မှာ Imparo ကပြစ်လဲသွားတယ်ပြစ်လဲသွားတဲ့အချိန်မှာ desk က Josie ကိုပြောပြီး Josie နဲ့ desk နဲ့စကားတွေများပြီးတော့မှမင်းတို့ခင်ဗျားကိုကျွန်တော်ဒီနေ့ကျရင်ခင်ဗျားလူရုံမှာပေါ့နော်ခင်ဗျားအလိုတူလိုပါပဲမဟုတ်ဘူး desk ကပြည့်တယ်ငါလုံးဝမသိဘူးအဲ့ချိန်မှာဟိုပါပေါ့နော် Alcondo ကတည်သွားပြီငါလုံးဝမသိဘူးဒီအချင်းတွေကိုငါအခုမှသိတာဆိုမှဒါပေမဲ့
ဂျိုစီကခင်ဗျားတို့တနေ့ကျွန်တော်လက်စားချင်မယ်ဆိုပြီးထွက်သွားချိန်မှာအင်ဘာရိုကြည့်တော့အင်ဘာရိုကသွေးတွေဆင်းနေပြီဆင်းတော့ဘာဖြစ်တာလဲဆိုတော့ကျွန်မရှင်ဒါလေးတော့နောက်ကျွန်မမကိုဝင်ရှိနေဆိုမှတီးတဲ့အချိန်မှာ desk ကတော်တော်ကြီးကိုသူ့လိန်အားလုံးလိန်ကြတာပါလားဆိုတာတီးသွားတဲ့အချိန်မှာ Gastar ရောက်သွား Gastar နဲ့သူနဲ့နှစ်ယောက်သားရှင်ပြမယ့်အချိန်မှာ desk ကသူ့ကိုဓာတ်နဲ့ပြစ်လိုက်တဲ့ Gastar ရဲ့ level ကိုစိုက်ပြီးတော့ Gastar တေးသွားတယ်အဲ့နောက်ပိုင်းဘာတွေထပ်ဖြစ်မလဲဆိုတော့မနေ့ကညထပ်ပြောပြမယ်အဲ့နောက်ပိုင်းမှာဘာတွေရှိလဲဆိုတော့စာကြီးတို့ Robert တို့ရဲ့အကြောင်းအရာတွေပါလာမယ် desk ရဲ့ဖြတ်တန်းမှုတွေကဖြည်းဖြည်းနဲ့ရင်းရိုင်မှုတွေပစ္စည်းမှုတွေပါလာတဲ့ကြားကနေဘယ်လိုရင်ဆိုင်ရမလဲ Emperor နဲ့ဘယ်လိုမျိုးရှေ့ဆက်ဖြတ်တန်းမလဲပြီးတော့ဂျိုစီယာကိုဘယ်လိုဖြစ်လာမလဲဆိုတာတွေကိုနောက်ညကျွန်တော်ထပ်ပြောပြမယ်ကျွန်တော်မေ့တာမဟုတ်ဘူးကျွန်တော်အခု comment တွေဖတ်နေနေအားလုံးပြောတဲ့အထက်မှာလည်းအခြေခံပြီးကျွန်တော်ရှင်းပြရင်းနဲ့ကျွန်တော်ဇလန်းစာဆုံးရဲ့အတူကျုံကိုကျွန်တော်ပြောပြတာပါဇလန်းကတော့အားလုံးသိမှာပါတော်တော်ရှိတဲ့ဇာတ်ကားဇလန်းတော့ပါအဲ့တော့ကျွန်တော်အတူဆုံးပြောပြရတဲ့အတွက်စိတ်တော့မရှိပါနဲ့အစားဆုံးဖတ်ပြပေးခြင်းပါတယ်ဒါပေမဲ့အစားဆုံးဖတ်ရင်တတလုံးဖတ်တော့ဒီ live နဲ့ပြီးမယ်မထင်ပါဘူးခင်ဗျာဘာဖြစ်လို့လဲဆိုတော့အားလုံးအချိန်ကိုလေးစားတော့အပြည့်ကျွန်တော်အတူဆုံးလေးပြောတာဖြစ်ပါတယ်နောက်ကြရင်တော့ကျွန်တော်ကြည်လေးဝတ္ထုလေးပေါ့နော်ဝတ္ထုလေးတော့ကျွန်တော်ဆွေးနွေးပါမယ်နောက်တစ်ခေါက်ဝတ္ထုကတော့အားလုံးစိတ်ဝင်စားတဲ့ဝတ္ထုဖြစ်မှာပါပြီးတော့အားလုံးဖတ်ထားပြီးသားလည်းဖြစ်ပါလိမ့်မယ်အဲဝတ္ထုနာမည်ကြီးပါတယ်ဆရာတင်လူရဲ့ဝတ္ထုပါမနေ့ကညရင်ဘာဝတ္ထုလဲဆိုတော့ကျွန်တော်ပြောပြပါမယ်အခုလိုဒီနေ့အချိန်ပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်မနေ့က live ကြရင်လည်းကျွန်တော်တို့တွေဒီဇလန်လေးရဲ့အဆုံးသတ်ကဘယ်လိုဖြစ်မလဲဆိုတော့လေနာမည် live မှာတွေ့ပြီးစကားပြောကြမယ်တွေ့ပြီးတော့မှဆွေးနွေးကြမယ်အားလုံးပဲခုလိုမျိုးကျွန်တော်အချိန်ပေးပြီးတော့နားထောင်ပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပြောတာတွေမှားသွားတာပိုင်းလည်းခွင့်လွှတ်ပေးပါကျွန်တော်အုံနောက်ထပ်မှာကျွန်တော်ဖတ်ထားပြီးရအရာတွေအုံနောက်ထပ်မှာကျွန်တော်အသေးစိတ်မှတ်ထားရအသေးစိတ်မပြောနိုင်ပေမဲ့အစင်းလိုက်မှတ်ထားပြီးသလောက်လို့ကျွန်တော်ပြောပြတာဖြစ်ပါတယ်ကြားထဲမှာပါတဲ့အရာတွေကလည်းစာဖတ်တာပိုပြီးကောင်းတဲ့အရာတွေဖြစ်တဲ့အတွက်ကျွန်တော်မပြောတာဖြစ်ပါတယ်ဒီတက်ပြောရင်လည်းကျွန်တော်အချိန်နေအများကြီးယူရဖြစ်တဲ့အတွက်အားလုံးရဲ့အချိန်ကိုလည်းကွက်သွားပဲကျွန်တော်မပြောချင်းဖြစ်ပါတယ်အားလုံးကျွန်တော်တွေ့တဲ့အချိန်ကလည်းကျွန်တော်ရဲ့ဇာတ်အုပ်ကြောင်တွေမိတ်ဆက်ပြီးတော့စကားပြောလို့ရတယ်ဆွေးနွေးလို့ရတယ်အပြင်မှာတွေ့ရမှာဖြစ်ခုတော့အိမ်ထဲမှာနေကြပါပြီးတော့အပြင်သွားရင်လည်း mask ကိုဒီကြားလေးတက်ကြပါမေးစီမှာလည်းမတက်ပါနဲ့နေရာမှာလည်းတန်းလန်းမချိတ်ထားပါနဲ့အဲ့ဒါကပို့ပြီးတော့မှယောဂကူးစေဖို့တွေဖြစ်စေပါတယ်ခင်ဗျာအဲ့တော့တက်နိုင်တော့ကျမရဲ့အသီးလေးတွေကိုလေစာလေးလာပြီးတော့နေထိုင်စေချင်ပါတယ်အခုချိန်မှာကျွန်တော်တို့ရဲ့နိုင်ငံမှာယောဂကူးစက်မှုတွေအရင်အောင်များပြားလာတယ်တည်ဆုံးမှုတွေလည်းမြင့်တက်လာတဲ့အချိန်မှာကျွန်တော်တို့ view design နဲ့နေတက်ပါတယ်အားလုံးရဲ့ခက်ခဲတဲ့အခြေအနေတွေဖြတ်သန်းနေရဖြစ်တဲ့အတွက်တယောက်တည်းခက်ခဲနေမှာမဟုတ်ပါဘူးအားလုံးခက်ခဲရဖြစ်တဲ့အတွက်အားလုံးအတူတူရင်ဆိုင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအခြေအနေလေးကိုခုလိုမျိုးစကားတွေပြောနေနေအားလုံးရင်ဆိုင်ကြရအောင်လို့ပြောချင်ပါတယ်အားလုံးမင်္ဂလာညချ